ကဘာသူကဘာသာအပေါင်းတို့အဝိဇ္ဇာပစ္စယာသင်္ခါရအစရှိတဲ့မသိမှုအဝိဇ္ဇာဖုံးလွှမ်းသမျှတော့ပရိစ္ဆာသမုပ္ပါဒ်လို့ခေါ်တဲ့ခေါ်ဒီတန္တရာဆက်ဝိုင်းအတွင်းမှာစုံလိုက်ဆန်လိုက်သွားလိုက်လာလိုက်နဲ့တန္တရာခီလန်းကြီးကိုရှောက်လန်းခဲ့ရပါသည်ရှောက်လန်းခဲ့ရပါသည် အဆုံးအဆန်းသဘောကမလွယ်ခီလန်းကသွယ်သွယ်အမောင်းနဲ့နှစ်ဆိုင်လုံးနာတယ်ဂျုံလိုအခုံကလွယ်လင်းအကြံသင်ပြုရဲ့လိန်လေ ကမောနိုင်မပန်းနိုင်ရေအစုံခိုင်းရောရေရလည်းကာမတဝဘဝတဝအဋိဌာတဝအဝိဇ္ဇာတဝရိဟုသောဩဃလေးများရှိတယ် ဟောဒီဝဲဩကသန္တရာနေကြီးမှာစုံလိုက်ဆန်းလိုက်သွားလိုက်လာလိုက်ချုံရင်ချုံတယ်လို့လွယ်လင့်အကြံသိရင်ပြုတ်ရဲ့လိန်လေကြတယ်ချိန်ဖန်များစွာတောက်လင်တောက်လင်ငတ်မပြေတဲ့ဆားငံရည်နဲ့ပုံခိုင်းထားတဲ့ငဇော်တီအရက်ကိုတောက်လိုက်ကြဆားလိုက်ကြဝင်ကြွားမော်ကြွားသမျှတွေငါသာချောငါသာလှတယ် မမနာထောင်လွားသမျှတွေအဆုံးသတ်ကြပါတော့အေးအဆုံးမသက်တည်းကာလမန္တရေဝတ္ထုကိလေခေါ်တဲ့ကာမဂုဏ်နယ်ကြီးမှာရေအဆုံမျောမှာတည်ကြတယ်အဆုံးသတ်ကြပါတော့တန်မြာခကြီးသွားမိတ်ဆွေ
ngê là đó lưu bồ à mà chung ngê bà đó lưu bồ à mà Chà ngê là đó lưu bồ à mà chung ngê bà đó lưu bồ à mà อรุณายกาอุโบเมอรุณายกามาดอกขินละมีตาสุโรอิยะหังกันရှင်ภูนาตาอรุโรมิงคลาบวยจีတွင်ยะนิญญาอทูอโจญะเตยาบวยဖြစ်ပါတယ်တို့ပါ၍အလုံးသောဘုရားတွေကဘုရားမှာเจ้าတွေကเจ้ามาပေါင်းတို့ခင်ဗျာอรุโรมิงคลามันดาတွင်တို တရားတော်နာကြွားရောက်နေရယူပေးပါယဖေကြအပ်ပါတယ်ကဲအလှူတကားအလှူမများစုံလင်ပြီးဆိုရင်ယနေ့ညဟမ်တရားတော်ပါသေးလားဟောအေးဟုတ်ပြီဒီတို့ဘယုံစကားတော်ကတော့ပြီးတော့သီလာယူပြီးမှတရားတော်နော်အေးအေးအားလာကြအောင်ကဲအားတော့ကျွန်တော်တို့ယနေ့ညအစီအစဉ်၃ခုဖြင့်ဆောင်ရွက်ပါမယ် ပထမဦးဆုံးအခမ်းအနားကိုနမောတတ္တ၃ချိန်ဖြင့်ပူဇော်ပြီးတော့အခမ်းအနားဖွင့်လှစ်ပါမယ်အခမ်းအနားဖွင့်လှစ်ပြီးတဲ့နောက်ဆရာတော်ဖရာအားကတော်ပါမယ်ကတော်ပြီးတဲ့နောက်တရားတောင်းပါမယ်ဒါကြောင့်ယနေ့ညအခမ်းအနားစီစဉ်တည့်ရဗုဒ္ဓမြတ်စွာဘုရားအားနမောတတ္တဖရာရှိခိုးဖြင့် ညီညာဖျားပြရှီကိုပူဇော်ကတော့ကြပါစို့နမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗဂဝတောအရဟတော သမ္မာသဗုဒ္ဓတာဤကဲ့သို့ဗုဒ္ဓမြတ်စွာဘုရားရှိခိုးပူဇော်ပြီးတဲ့နောက်ဆရာတော်ဘုရားကတော်မှာဖြစ်ပါတယ်ဒါကြောင့်သီလကုံတမာတိကုံပညာကုံတို့နဲ့ပြည့်စုံတော်မူသောဆရာတော်အရှင်သူမြတ်ကြီးသည်ကရုဏာရှိသာမေတ္တာထား၍ဓမ္မတဏ္ဍပလင်တော်ထက်၌ ကျွတ်ရောက်နေပြီဖြစ်ပါ၍တဏ္ဍနဂုံ၃ပါးနှင့်တကွာအင်္ဂါ၅ပါးနှင့်ပြည့်စုံတော်မူသောသီလတော်များကိုစောင့်တည်ကြရအောင်
ogada gado jopi, nyinya piabia, chikobuzo gado javazo, ogada, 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 kaya gam, wasi gam, mano gam, tava dota, kadeno, abiedogo, piavasi jim, a chunga, patama, dudeya, dadeya, tache, nache, longe miao ao. Daya yarana, tanga yarana, yarana miado mamau, yoade, nemia, neso moyui, chiko buzo, pumyo mancho, karova I shimbaya, kadoya do, achua jao, abeliba, kadova, yabi shiba, yandu myongaba, vibari dia liba, yadana dia, abaloma, akakate, ilo yedio biwe, no dia, neba, shanda, dia do miago, yabalo I shimbaya, Yeni Tadanaro Nit Natal Naya Chalse Konanit Myama Goza Dagri Tang Donya Shisa Chakunit Ne U Dagula Bijo Neye Karenit Natal Nasa Legunit Ebida Nasa Tong Yet Nyajan Gala Chain Manajan Didaji Biawe Mune Yuate Gigi Yuani Luda Gaji Ubo Mien Luma Dokin Lami Dasudo Yet Kantashin Biu Nada Aluro Mengalaya Achu Tamata Bien Sien Chimba Jati Achenka Gala Tamaya Nai Paya Teya Tanga Yaranamya Tumba Dogu Tadayu Jula Somo Yue Shiko Buzo Pumyo Mansho Kato Jin Biu Jayare Yaranadiya Panama Kamu Kudokan Sirana Dojao Aludaga Luma Midazu Miane Dagwa Alondo Diana Brida Boundro Gondu Ah Bika de Yan Kadin Jongja Kadi Andre Kadin Sinye Kadi Yandu Mungaba B Lenne B Yoga B Namu Kamba Mubi Usuato Kaji Domba Bizu Yansu Andre Sudoma Asimia Tawara Ken Lo Nyinja Gondi Da Pi Yui Goyi Jama Jin Se Yi Chanda Jin Nyan Bi Nya Jiwa Do De Chin Bonogu Anubo Jima Jin Siwa Oza Pya Pya Do Ne Jiwa Do De Piso Nyan Sa Si Do Kangju Deya Pong Do Ne Piso Nya Go Bi Leyeng Da Si Jama Chanda Swa Pien Agu Zeya Dana Dila Bawana Kudu Deya Do Go Sarabu Do Aung Jin Jang Bwa Mya Juza Ato Nainja Da Pien Senya Kenya Myanipan Go Menyan Ponyan Pien Gozi Gozi Limyan Swa Myan Mao Piu Lue Ya Lue Nain Jate Turo Gao Mya Pichya Vazi Aham Bandi Titrani Nataha Pinsa Dilan Dhamaya Sami Anogan Gadawa Dilan Dita Me Bandi Yaman Wada Mi Dan Wadi Tha Namo Tata Bhagawa Dora Dottama Dambu Tata Bodhantranangisami, Dhammantranangisami, Dangantranangisami. Dudiyambi Bodhantranangisami, Dudiyambi Dhammantranangisami, Dudiyambi Dangantranangisami.
Tadiyambi Bodhantranangisami, Tadiyambi Dhammantranangisami, Tadiyambi Tangantranangisami. Tidrana Gamanam Paribhonam Banadi Bada Viramani Dekhapadam Dhamadiyami Adena Dana Viramani Dekhapadam Dhamadiyami Kame Dume Sansara Viramani Dekhapadam Dhamadiyami Mudha Vada Viramani Dekhapadam Dhamadiyami Dura Miraya Misa Pamada Tana Viramani Dekhapadam Dhamadiyami Long Somyaswa Tadawa Chanda Gose Mievasi Upayambi Kinsenwe Nyen I Chavasi Idame Dilan Neva Nata Pisayo Hotu Abamati Natambadita Tadana Pakenji, Ubu Mien, Tadana Mikenji, Dokhen Laru Mikdasuye, Ludo Mingala Chutia Puegu, Hojaro Biro Bume Siaroa, Yobwe Mune, Yokan, Yokan, Padia di Satin, Satin Dai, Patana Nayaka Siaro, Padana Shinni Mina, Ningar, Rao, Biwinda, Vidga, Yesiyaro, Ma, Jyotiya, Hojaro, Muma, Pipare, Siyaro, Sinumya, Jipya, Piyata, Biro, Mayimya, Diyata, Ngu, Biro, Muma, Piyya. Bhagawa, Sina, Vagita, Padaya, Tara, Undiya, Iman loka mupakati Dano dede du modiya Wagida sagaya pya pamadu Nama shumya maluya Sudamya sagatya pisi Kwe we shensa Wasa Seniya Kundo Shido Mudo Sina Ala Waka Paka Pyama Nala Giri Sadi Nyaswa Pwede Garo Nai Amyeda Anayu Aungdo Munyo Apuro Pye Kumyu Beda O Jesuro Ye Shino Mya Paya Bhagawa Shumyo Lo Masound Kuro Long Jatiye Lakhanaro Rimong Shedi Pongjwe Tota Shino Mya Paya Di Wagita Wagita Saga Waja Akwella Aung Mweha Nyunja Saga Naini Piyang Bekindo Mudi Piyue Tara Wundiya Cho E Seng I Asi Shun So Akago Phe Atei Pe Tara Lata Phe Tabawa Adi Ani Tara Sipi Thato Padaya Mayolun Matilun Asun Pelu Siye Wishu Yeye
ဒီကနေ့သာသနာတော်နှစ်2005ခုနှစ်မြန်မာကောစာတက္ကရာ1386ခုနှစ်နှစ်ဦးတကူလာပြည့်ကျော်နှစ်ရက်2324ခုနှစ်နှစ်ဦးတကူလာပြည့်ကျော်နှစ်ရက်ခရစ်နှစ်2025ရဲ့ကြာသပတေးနေ့ညချမ်းကာလရှင်းနာရီ အချင်းမန္တလေးတိုင်းဒေသကြီးရွာတကြီးကြီးရွာအုပ်စုအလှူတကကြီးဥပိုမြေအလှူမတော်ခင်လမိသားစုတို့ရဲ့ရှင်ပြူနာသရဟန်းကအလှူတော်မင်္ဂလာအကျိုးဓမ္မတပင်ထိုအကျိုးဓမ္မတပင်မှာဦးဇင်းတို့အနေနဲ့တရားအလှူပေးသူသွားမဲ့တရားကောင်းစဉ်ကတော့သူတော်ကောင်းလန်းစဉ်ဆိုတဲ့တရားကောင်းစဉ်လေးပဲဖြစ်ပါတယ် ဒီသူတော်ကောင်းလမ်းစဉ်ဆိုတဲ့ကောင်းစဉ်နဲ့ရွာတကြီးကြေးရွာဝန်းကျင်မှအာလုံတော်ဆွေတော်မျိုးတော်ပေါင်းတို့ကိုဦးဇင်းတို့ကတရားအလှူတနာကြီးဆန်ငါးမိနစ်ခန့်အလှူပေးသွားပါမယ်အဲ့တော့ဦးဇင်းတို့သူတော်ကောင်းလမ်းစဉ်တရားကိုပိဋကတ်သုံးပုံတို့တွင်သုတ်တန်တပိဋကနိကေငါးရပ်တို့တွင် ဒီကနေကအင်္ဂုတ္တရနေကခௌတကနေကများမှာလာရှိတဲ့ကေတာရတုတ်သောနာတန္တတုတ်စတဲ့တုတ်တံများကိုအခြေခံပြီးမှဦးဇင်းတို့သူတော်ကောင်းလမ်းစဉ်ဆိုတဲ့ကောင်းစဉ်လေးနဲ့တရားအလှူပေးလို့မှာဖြစ်ပါတယ်။
Dajang Daya Mahokin, Daya Managin, Daya Didana Panshin Pido Mudo, Donglaga Tota Damadam Buddha, Tato Tinsha Tabinu Miaswa Piyaku, Ayu Yubi Shiku Groga, Daya Pueku, Puele Pame, Dajang Alundo Luduga, Luma Miane Dagua, Diana Brida Alunduga, Body being Alma Pia Pito Yodo Mude Miaso Piago, Ayo U secondary Mieloacha Poniga Miaso Piae Gondo Gubarega Arahan Gondo Net Palio Nepa Piasiko Sabago, Shiga Tain Baby Miaso Piae Pondo Emma Gondo de Twin Bido Buzo Jaya Aung Alo Naisoja. Araham long get to miado Tila gong Tamadi gong Pinya gong Wimodi gong Wimodi nyana datana Gondo don't need Pizondo mudo jow Luna piema Drawa along do e Puzo a two go. Can you roll mutai pito? Yeswa paya Araham Wadana nitagua. Tatang aya Kilita and ye jedo ma. Can we send ye roll muto? Yeswa Paya Araham Loba Dota Moa Sashito Kilita Yandu Doko Peta Do Mubito Yeswa Paya Araham Dandara Sei Atao Akando Go Chopiado Mobido Miaswa Paya Araham Miamau Miakwe Achin Kade Senje Yue Sequeya Mashiro Mudo Miaswa Paya Aram Sashido Kubado Gondo Sevado Gondo Ananda Gondo Jesuro Dune Pisondo Mudo Tato Tinsha Tabinu Miaswa Piago Tiaho Diana Pichabado Tavido Dodi Yodhi Miano Lao Moga Shiko Buzo Pumyo Mansho Kadova Imyaswa Paya Tatu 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 Deyawegu Yeswa Paya Shiko Buddha Wandana Net Puntle Pire Nao Aluduga Luma Miana Dagwa Deyana Brita Bantaro Gondoga Mimiro Nitat De Chacha Tainai Met Iriya Pone Lolo Lala Deyana Lu Yavavi Ponyi Doye Deya Alu Bime Deya Gongsen Li Pian Piova Tudo Gong Lansen Pioji Bao Ado Uzenu Tandaya Ki Dwani De Pukuriha Ku Dwani De Lanjang Ha Belu Lanjang Le Sura Dibu Belu Labia Ado Lan Sura A Jambian Apien Mane Lan Mamane Lan Panamu Shimile Kaune Lane Makaune Tasoye Uzenu Dagamaru Belan Lajamale Soye Manane Mamana Soye Belan Lajamale Ado ku shao ni re lan ha be lan shao ni de le su ra wo ti bo ma lo u la bya
Go shall need a lanha, bear lan shall need the lay, lamman, home hook, barnet, dine down malay, tibo malula. Yes, or Piaia, they are already net bianbido, Madain dia ulabia. Piaia, they are already na bido ma. Oh, do twan eat a lan, do shall need a lanha. Do the gong lansing, home hook, digwin, maya ulayanina. Diganelo, Diawaji, Diari, Najare, Sura, go shout it, Lam, Mamma, Pianle, Tonta, Nine Boat, a Dread, Pony Miaga, Pitigat, Tombo Nega, Dodagamari, Net, Tento, Met, Tonta, Lady Go, Chicken Bima, Turo Gong Lansing, so that Gong Line, Hoja, Najama, Pipare. At all, Uzano, the Garagamaru, Prama Uzo. Mimi lo tuan ni deh, lanjang pe, lanjang le, lo sanse poso ye. Di gini kemba, kuwe deh pada tiari miasa masih ulah ya. Yongji mu alai, nainga alai, pada jiri, cembian apa itu legu si deh. No, Buddha pada, Kriyam pada, Islam pada, Hindu pada, ajenjo legu kawabama pada I legu masih ulah ya. Ado ku Miyo Pala Dain, Go Nita De Dain, Tasaya Yongji Muri, Shire Teka, Ujano Maro, Miaswa Piyaya Lanzengu, Laikwen, Maya Ulayana. Edo, Ujano De Garagamari, Dineke Kababo Ma, Sain Bokaro, Duga Be Bada Wen Pite, Dugaro Be Bada Wen Pite, Deluri Pyoja Ma Bono, Buddha Bada Wen Lo Pyojin Pyome, Islam Bada Wenlo, Biogen Biome, Korean Bada Wen, Hindu Bada Wenlo, Biogen Biome. Dabi me, a yeji donga, sign boka, a yeji the la, 2 year, a twin sega, a yeji the la. A twin sega, Dama Lanyang Boma, she need the la, Adama Lanyang Boma, she need the la, Tibu Madurabia, sign boka, a ye, Jiba. Tibu go deo, shout land it, Lanti, Dama Lanyang la. Adama Lanjala, Daveti would do it. The Bobayella? At a cuckoo, Amana than Sansea Mabo. No, Deahore, Pony Le Cuckoo, Sansea Me, Dodagamari Lebe Cuckoo, Ye Ye Wungo, Sansepo, Beluda Lurabia. Padronzo, Landre Tavi Soye, Sainboga Makenai Mu. Boda Bada Pisigamu, Shoutlane Langa, Adama Lanjang Soye, Kuduri Domala, Akuduri Domala. Akudo Suranga, Kangyo Bimana, Sujo Bimana. Dasoye, Udeno de Garagamari, Go Shout De Lanha, Dama Lanjang, Adama Lanjang, Queburo, Melu Labia. And Dama Lanjang, people soye, Yasopiaga. No, Udeno, Dudo Gong Lakana, Ned, Du Yo Lakana, so we don't quit Yare, Bala Bandita, Dog Dan Sura Shiba. And Mimi Seiko. Mimiha, Bala, Lumaila, Bandita, Duro Gongla, Quenna, Boat Dwet, Amana, Dan Quenna, Boat Dwet, Dopia, Chamba Tade, CCM, Chelle, Don't Jet Sheet, Panajajile. And Uzeno Luran, Luran, Tadawada, and Tadawada, say net, do it alone, Melo Ulabia. No net, Pioro, Melo Ulabia. Go net, load it alone, Melo Ulabia. Say net Dwirao, Manokan Lokore. Say net Dwijanao? No net Biorao? Kanako net Pulodao? Gambanavashi de? Okada Surai Mabaulabia? Erima do Miaswa Piaga. Manokan up, party Dwidale. Do Saint Dita, Saint D. Magauna Dwime, Nabate. No gale, dope bandita, badi, mabiotin, ari, pure men. Go muyane, lebe, doka da, gama, gari, melodena, lome, soye, eri bogua, pony, pipi, lupi, champion, pipi, the rounds are pipi, balave. The mobayella? Madridena, dreme, mabiotena, pure me, melodena, lome, era soye, bale, balala, bandita, la, bala. Mangane a dwee dwee me, mangane a dio bio me, mangane a lo lo me soye, eri bogua,
ဘာလို့ခေါ်မလဲပန္တိတပဲနော်အဲ့တော့ဒုက္ခစိန်တိတစိန်ဒီမတွေးတဲ့အတွေးတွေကဘာတွေလဲဆိုရင်အဘိဇ္ဇာရဲ့ဗျာပါဒရဲ့မိစ္ဆာဒိဋ္ဌိရဲ့ပြောကြည့်အဘိဇ္ဇာရဲ့ဗျာပါဒရဲ့မိစ္ဆာဒိဋ္ဌိအဘိဇ္ဇာဆိုတာသူများပစ္စည်းတွေကိုမတရားလိုချင်တာအချောင်ရချင်တာအဲ့ဒါကိုဘာလို့ခေါ်လဲအဘိဇ္ဇာသူပစ္စည်းကိုလက်ထဲဘလို့မဟုတ်မတော်မတရားရမလဲလို့တွေးနေရင်အဲ့ဒီအတွေးသည်ကောင်းတဲ့အတွေးလားမကောင်းတဲ့အတွေးလားအဲ့ဒါကိုအဘိဇ္ဇာလို့ခေါ်တယ်ဘာလို့ခေါ်လဲနံပါတ်1နောက်ကနံပါတ်2ဗျာပါဒပြောကြည့်တဖက်သားကိုတတ်ချင်ဖြတ်ချင်နေတာသေပါစေပျက်စီးပါစေစီးပွားရေးတွေဆုတ်ယုတ်ပါစေဒုက္ခရောက်ပါစေလို့တွေးနေတဲ့အတွေးကိုဗျာပါဒလို့ခေါ်တယ်ဘာလို့ခေါ်လဲဒေါသနဲ့ရှင်တဲ့အတွေးပေါ့ဘာနဲ့ရှင်တဲ့အတွေးလဲနော်အဲ့ဒီလိုမိမိမတပါကြံတဲ့အခြားသောပုံကိုယ်တွေကိုဆုတ်ယုတ်ပါစေပျက်စီးပါစေလို့အဲ့ဒီလိုတွေးနေတဲ့အတွေးဟာမှန်ကန်တဲ့အတွေးလားမှန်မှန်တဲ့အတွေးလားအဲ့ဒါကိုဗျာပါဒလို့ခေါ်တယ်ဘာလို့ခေါ်လဲနောက်နံပါတ်3မိစ္ဆာဒိဋ္ဌိပြောကြည့်မိစ္ဆာဒိဋ္ဌိဆိုတာကအကျံဖြင့်အားဖြင့်ပြောရရင်ကောင်းကုသိုလ်ကံကကောင်းကျိုးမပေးဘူးအကုသိုလ်ကံကမကောင်းကျိုးမပေးဘူးလို့ယုံရင်အဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်အကျံဖြင့်အားဖြင့်အကျယ်အပြည့်ပြောရင်တော့နတ္တိဒိဏ္ဏနတ္တိယိဒံစသည်အားဖြင့်လှူတာအကျိုးမရှိဘူးလက်ဆောင်ပေးတာအကျိုးမရှိဘူးเนาะအမေကိုပြုစုလုပ်ကြွေးတာအကျိုးမရှိဘူးအဖေဆိုတာမရှိဘူးအဖေကိုပြုစုလုပ်ကြွေးတာအကျိုးမရှိဘူးအလောကမှာသူတော်ကောင်းဆိုတာလည်းမရှိဘူးလောကကြီးဆိုတာသူဖြစ်ခြင်းသလိုဖြစ်နေတာစသည်အားဖြင့်မှန်မှန်တဲ့အတွေ့အကြုံမိစ္ဆာဒိဋ္ဌိလို့ခေါ်တယ်ဘာလို့ခေါ်လဲဖျားဆိုတာမရှိဘူးเนาะလောကကြီးကိုသစ္စာလေးပါးသိတဲ့ဖရာဆိုတာမရှိဘူးသူတော်ကောင်းပုဂ္ဂိုလ်ဆိုတာမရှိဘူးအကျံပြင်းအားဖြင့်ကုသိုလ်ကံလည်းမရှိဘူးကုသိုလ်ကံရဲ့ကောင်းကျိုးဆိုတာလည်းမရှိဘူးအကုသိုလ်ကံဆိုတာလည်းမရှိဘူးအကုသိုလ်ကံရဲ့ဆိုးကျိုးဆိုတာလည်းမရှိဘူးလို့လွဲမှားစွာသိမြင်ယုံကြည်လက်ခံရင်အဲ့ဒါမိစ္ဆာဒိဋ္ဌိဘာလို့ခေါ်မလဲအဲ့တော့အဘိဇ္ဇာရဲ့ဗျာပါဒရဲ့မိစ္ဆာဒိဋ္ဌိရဲ့စိတ်ထဲမှာအဲ့ဒီအတွေးရောက်ပြီးဆိုရင်အဲ့ဒါဒုစိန်တိတစိတ်ဒီအတွေးတွေလွဲနေတာဘာတွေလွဲနေတာလဲအဲ့ဒီအတွေးရောက်ပြီးဆိုရင်ဘုံကြီးလဲဘာလခေါ်မလားပန္တိတခေါ်မလားဘာလပဲမြတ်စွာဘုရားကရေရင်ကိုဆန့်စစ်ရမယ်ဝေဖန်ရမယ်ကိုယ်စိတ်ထဲမှာအဲ့ဒီအတွေးရောက်ပြီးဆိုရင်မိမိကဘာလားပန္တိတလားဘာလပဲနော်အဲ့တော့အဲ့ဒီနဲ့ဆန့်ကျင်ပဲအနာပိစာသူတော်ဘာပစ္စည်းကိုအချောင်မလို့ကျင်တာအပြာပါဒသူတော်ဘာပေါ်မှာကျင်နာတာတနာတာတော့ပစ္စည်းစေလို့တဲ့စိတ်မရှိတာအဲ့ဒီအတွေးကိုအပြာပါဒကုသိုလ်ကံကကောင်းကျိုးကိုပေးတယ်အကုသိုလ်ကံကဆိုးကျိုးကိုပေးတယ်ဒုဖြစ်အားမဟုတ်ထားဘူးလားဗျာအဲ့တော့ကိုစိုက်တဲ့မျိုးစေ့အတိုင်းကိုပြန်မရဘူးလားရမှာလားเนาะဒါနဲ့ပတ်သက်ပြီးဦးဇင်းတို့မိလင်တမင်းကြီးကံဒီအရှင်နာဂတိန်ကိုမေကွန်းလေးတစ်ခုမေးဘူးတယ်အရှင်ဖရာတဲ့လောကမှာလူတွေတယောက်နဲ့တယောက်အသက်ရှည်တာတိုတာတွေတူရဲ့လားရုပ်လှတာတွေမလှတာတွေတယောက်နဲ့တယောက်တူရဲ့လားစသည်အပြည့်ကွဲပြားခြားနားမှုတွေမရှိဘူးလားရှိတယ်အဲ့တော့ဘာလို့ကွဲပြားခြားနားတာလဲလို့မိရင်သာမင်းကြီးကအရှင်နာဂတိန်ယဟန္တာကိုမေကွန်းမေးခဲ့ဘူးတယ်ဒီခါမှာအရှင်နာဂတိန်ကမေလိနာမင်းကြီးမေးတဲ့မေကွန်းကိုမေကွန်းနဲ့ပဲပြန်ဖြေပါတယ်။ဗာမေကွန်းပြန်မေးလဲဆိုတော့မင်းကြီးတဲ့မဟာပထဝီမြေကြီးဆိုတာတခုတည်းပဲရှိတယ်။အဲ့ဒီမဟာပထဝီမြေကြီးပေါ်မှာပေါက်နေတဲ့အပင်တွေကြတော့တပင်နဲ့တပင်တူရက်လား။ကွဲပြားခြားနားမှုတွေမရှိဘူးလားရှိလား။အဲ့တော့မြေယာမြေကြီးတူပြီးတော့ဘာလို့တပင်တွေကွဲနေရသလဲ။မင်းကြီးဘလို့ထင်တယ်လဲလို့မေးဘူးတယ်အပြန်ပြီးတော့မေးလိုက်တယ်အဲ့ဒီခါမှာမိလင်နာမင်းကြီးကမှန်လားပါဖေဟာမျိုးစစ်မတူလို့လို့ထင်ပါတယ်ဖေဟာတဲ့ဘာလို့လဲတော့မျိုးစစ်မတူလို့တဲ့
ho de mini de music matu de dwajao apene debe ne debe tu ye la acho music ga acho be ma pa bu la acho di ma di u la akha music ga akha be ma pa bu la bya akha di ma di u la aro sa di a bi kwe pya cha na mu ri ha music matu de dwajao ba matu de dwajao no aro mini ai upa ma dai me de lu ri ti ao ne ti ao matu ha can music kwalo ba ba kwalo le tiao ne tiao kutu kan ni akutu kan ni ha tu ye la ma tu kwe pya cha na mu jao ai kan ni so la le tu mya lou khe da la mimi lou khe da la ya mimi ye kan dai phit ni da ba tabo ba ye la ya kan ni kwa twa de de jao ta mi de ta phi de mwe de a mwa jin naw a chu pe jin tu ye la ma tu ba u da jao ไอ้หลูกันเนี่ยกันอ่ะไอ้โจโกมั่นๆกันๆยงจิเนี่ยไอ้ล่ะตัมมาทิฏฐิหลูขอเลยบาหลูขอเลยไอ้อตวยမျိုးရှိရင်မှန်တဲ့อตวยล่ะမှန်မှန်တဲ့อตวยล่ะဒီလိုอตวยမျိုးရှိတဲ့ပုဂ္ဂိုလ်ကဘာလလားပန္တိတလားအေးไอ้อตวยမှန်ဖို့အရေးမကြီးဘူးလားကြီးလားဗျာနံပါတ်1ဒုဗ္ဗာတိတဘာတိတဲ့အပြောမှန်မှန်ရင်ဘာလအပြောမှန်ရင်ပန္တိတာပြောကြည့်အပြောမှန်မှန်ရင်ဘာလားအပြောမှန်ရင်ပန္တိတာအဲ့တော့စဉ်းစားကြည့်ပေါ့အဲ့တော့အပြောမှန်မှန်တာဘာလဲလိန်နာဟာအပြောမှန်တာလားမှန်မှန်တာလားနောက်တကဆေးရီတိုင်းထွာတာတွေကအပြောမှန်တာလားမှန်မှန်တာလားသူများကိုရန်တိုက်ပေးတာဂုံတိုက်ပေးတာလည်းပဲပြောမှန်တာလားမှန်မှန်တာလားကဲကုသိုလ်လည်းမရစီးပွားလည်းမဖြစ်အရင်မရအဖတ်မရတောစကားတောင်စကားတွေရှောက်ပြောနေရင်စီးပွားရေးရောမပြတ်ဘူးလားတရားရေးရောမပြတ်ဘူးလားအဲ့ဒီလိုလောကရေးအတွက်လည်းအကျိုးမပြုဓမ္မရေးအတွက်လည်းအကျိုးမပြုတဲ့အရင်မရအဖတ်မရစကားတွေပြောတာကမရှိဘူးလားဗျာအဲ့ဒီစကားမျိုးပြောနေရင်လည်းပဲမှန်တဲ့အပြောလားမှန်မှန်တဲ့အပြောလားအဲ့တော့မှန်မှန်တဲ့အပြောဆိုတာလိန်နာရေးဆဲရည်ရာရေးရန်တိုက်ပေးတဲ့စကားပြောတာရဲ့အကျိုးမရှိတဲ့စကားပြောတာရဲ့ဘယ်နှမျိုးလဲအဲ့ဒီ၄မျိုးဘုန်းကြီးပြောရင်အဲ့ဒီဘုန်းကြီးဒီဘာလားပန္တိတလားဘာလားရှင်ဘီရင်ပြောရင်ရှင်ဘီရင်ဒီတရောင်းစားပြောရင်တရောင်းစားဒီတထေးပြောရင်သူ့မှာရွှေငွေတွေချမ်းသာရင်ချမ်းသာမယ်သူပြောတာကဒီ၄မျိုးပြောနေရင်ဘာလားခေါ်မလားပန္တိတခေါ်မလားဘာလားပဲဘာလားဆိုတာသူတော်ကောင်းတွေလျှောက်တဲ့လမ်းဟုတ်ရဲ့လားဗျာဒါကြောင့်ကိုယ်ပဲလမ်းလျှောက်မလဲပုထုဇဉ်ဆိုတာဒီလိုမျိုးလေးတရားတွေနားပြီးတော့ငါလမ်းလွဲနေတယ်ဆိုရင်ပြန်တဲ့ခွင့်မရဘူးလားရတယ်ဦးဇင်းတို့အိမ်တွေဆောက်တဲ့အခါဖောင်ဒေးရှင်းခိုင်ဖို့တဲ့မှတ်ဖို့မလိုလားလို့လားနောက်ကတိုင်တွေထောင်တဲ့အခါဟောရေချိန်တွေကိုက်ဖို့ချိန်သေးတွေကိုက်ဖို့မလိုလားလို့လားတကယ်လို့ဖောင်ဒေးရှင်းကရွက်နေမယ်တိုင်တွေထောင်တာရွက်နေမယ်ဆိုရင်အဲ့ဒီအိမ်ဟာကြာကြာခံမမလားပုံစံရောလှပါမလားအဲ့ဒီလိုပဲတဲ့ဦးဇေတို့တက္ကະကမတွေကိုယ့်ရဲ့ဘဝဟာနော်တိဆောက်မှုပုံစံဟာလွဲနေသလားတဲ့နေသလားစစ်စစ်ပေးဖို့မလိုလားလို့လားဒါနဲ့စစ်စစ်မလဲစေဖခင်ရဲ့တရားတော်နဲ့ပြန်စစ်ဆေးရတယ်ဖခင်ရဲ့တရားတော်ကိုတုတ်တန်လို့ခေါ်တာဟာငင်းကျိုးဆိုတဲ့အဓိပ္ပာယ်ရတယ်လက်သမားတွေပေးရနေအိမ်ဆောက်တဲ့အခါဆောက်ဆောက်တဲ့အခါငင်းကျိုးတွေပေးတယ်နေမကန်ရဘူးလားကန်ရလားမြတ်စွာဘုရားဟောတဲ့မင်္ဂလာတုတ်တို့နော်တင်္ဂါလောဝါဒတုတ်တို့ဒီလိုမျိုးဓမ္မစကြာတုတ်တန်တို့အနတ္တလက္ခဏတုတ်တန်တို့မာတတိပဌာနတုတ်တန်တို့ဒီလိုဘာလပန္တိတတုတ်တန်တို့ဆိုတာအဲ့ဒါမြင်းကျိုးတွေပဲဘာတွေပြောချိန်သီးတွေပဲဒီချိန်သီးတွေဒီမြင်းကျိုးတွေ ਨੇ ကိုယ့်ရဲ့ဘဝတိဆောက်ပုံကိုတိုင်းထွာဖို့မလိုလားလိုလားတိုင်းထွာလိုက်လို့ဘာလဖြစ်နေတယ်ဆိုရင်ပန္တိတဖြစ်အောင်ကြိုးစားရမယ်တဘောပါရဲ့လားတရားတုတ်တန်တုတ်တန်တုတ်တန်ကိုအတူကောက်တုတ်လို့ခေါ်တယ်မင်္ဂလာတုတ်တင်္ဂါလောဝါဒတုတ်လို့မခေါ်ဘူးလားဗျာမင်္ဂလာတုတ်တန်နဲ့ကိုဘွားကိုပြန်ပြီးတော့ချိန်ထိုးလို့မရဘူးလားတင်္ဂါလောဝါဒတုတ်တန်နေနဲ့ကိုဘွားကိုပြန်ချိန်ထိုးလို့မရဘူးလားအခုဘုန်းကြီးတို့ဘာလပန္တိတတုတ်နဲ့ကိုဘွားကိုပြန်ပြီးတော့ချိန်ထိုးနေတာအဲ့တော့သူတော်ကောင်းတွေလျှောက်တဲ့လမ်းသိဖို့အတွက်ဘာလို့သိဖို့အတွက်တော့ဒါကြောင့်သူတော်ကောင်းလမ်းစဉ်ဆိုတာဘယ်လိုလမ်းစဉ်လဲဆိုတာသိဖို့မလိုဘူးလားဗျာအဲ့တော့ဟော
apio mari mana suraku, penecehne tain dayam le, leje, alam jambu bida leinau buda wada, seirau peruda wasa, no tu miao jandai bida kongai bida ku pituna was, acu mesir sekali biar aja lo tanpa pelapa, eri lemiu acu weneye era doba tidak pati, eri lemiu ye sanjembe mana be biore. No, tu miao berama jandai mabibu, saya jangan hamu di dana dalam syangjene. Acu mesir sekali ni, cai mpyo musuye, tubu guye, nutuai sekali ha, kau ne sekala, makau ne sekala. Eri kau ne sekala, pyo ni le, bugu suye, bana kom la, pandita kom la. Aku bana pin, aro yudi ya budu seni solo, wati alai, saya alai, takadali doa tuaye. Yodhi ya sebi jatye, oh ngā pāna pshetwa bhi. Pāna soye, maduro lan. Pāna le? Maduro lan shao ye ngā kāngyo yāma la, sojo yāma la. Edo kukuku piyan piyan, ngā dhari ha, makaomu. Dha pandita, pāna li tware lan. Edo pandita tware lan soye, mana pyo ye yāma. Hobi la? Tanay dhalao sayi taintwara li go, shangjienpo malu ula bhiya. Tu mian aku belok mah jantai mah beliau, tu bawa bayar lah. Jom macam ni sekarang ni beliau beliau lah cie, mah pionai, erasoi, pandita, tu lo kau ni tua le, lah dah wasikan le betul. Kenapa kah kaya kan om siul lah dia? Dokta kama kari, mah kau ni abu mule, mah kau ni abu musra, panadi pada. Tu mian aku tapi ada ni saya le sebab kau nana mah kau nana. Era panadi pada makau ne di mubiu wisoye pala komla pandita komla palawe. Nada kan ada na jana piaji. Pasien mabila pisi usago mati orang kuyu me soye. Eri apiu mudi pala amula pandita amula. Tua makau jubi meli. Ada usenu time biu. Nengen jadari ku pemari le mele siwa. Luian canar elu, mabiola biola, mahola hola. Kek jero time bima, alu dana, alu yeza dana magua. Jat time yuarai ma, alu dia masih udah si. Tapi me jero time bia, tu mian time bina senai, masih ya udah senai lah. Kapa asenai zonai ngan dia bama bawula bala. Ado sen biaru be luian canar elu biola. Sen biaru bora pada time bia, baru senai ni dale. Tetapi asyik lepas media Islam menangani, Eropa Islam, uzur lo kerja menangani, macam dah ulah, macam dah lah. Aduh, tuju ne, kenyal tu jero bauda badan ne, ke eri hago, payah dia di dalam orang itu lumer dia susan jadi lela jadi, susan ni kah lela ni kah, asyik biar tu be kau ni dah. Di dalam ini mah, luaran dia suja bahaya, mohon ni jangan. Enak perlu lomba le. Tumian dalam ini mah, no, kerajaan dalam ini, Islam dalam ini, turu canda ni le. Ado, badan dia ni perlu pada dale, megon ni bela jalan. Ado, dua kadang mari, mohon je jangan, mana mesti, mohon je jangan. Tumian bisi kuge le, ada ni ada nak muri siyan lebe, tobo go. Mau apa? Tahu apa ya lah? Mau apa kan? Malu lu mau apa? Mau apa? Tuh mian bisi kau ke ini lepas bawa ni? Mau apa ulang mau apa? Tuh mian bisi kau mana? Tanya, ada lu ada nada nama malu lu, tapi pita tua pita, aku mampu. Nada tua pita, ada nada nak kembali ye. Naga tiada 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 dijauh, nak pita ni le, naga desa mampu le. Ada lu naga le, si di sini. Ada na dana mu, jauh siapa makan la kau la, jero time dia ada na dana senjai la macam senjai la, sanse pun makan la kau la, siang yang lebe, muda apa, lengah macam, benia mama so, lengah niara kau kita dia, era, bariji beru, ada na dana, langka sah, jalan tetinggi ya le, tetinggi biar boya dari, abu dari ya, tu ye lupa ingat ni, no. Lang tamat hari pung di langsa apa? Bagaimana
Turu dua, Josi buat dua, lalapa belu yari suradi alibe dari ha. Ujenu ada na dana ma, kujen nasi ngambil surasi de. Tapi apa ya lah? Kubung kuni nasi ngandi sura. Yang itu mian xiangjian yari, dekah budi de ma bale. Kita dari yaro taro. Suraga mewajin cawye ma, ada na dana kan mesin cian le, mewde. Jauh dari juga lo, elu tiada, malu lo mula mahupu. Eri kania di bawah matengku, yang ni luar ni yang apa, wala luar ni lain wala apa, ni tahu ni asal mana la? Tiada bi mana bukan siapa la? Bi yang mesu abu salam bi bi ni ko, elu kat piang ya la? Tercah dari bi ni mah, eri lo mudi ni de, tahu apa ya la? No? Juga aku subah makai di bawah nanti itu boleh jalan, no? Tetang, weh macam siapa? Tetang dan tetang ayah dan tetang dan, jadi weh macam jadi mui ni. Oh, lain siapa orang lu dia? Tetapi jadi ha, juga dah lihat, no? Tergerak ayah ni weh tada, juga dah lihat tetang ni weh tada, mami aku tetang dia, oh, yang ni kan muda dia, madung lah, dung lah, ada lain yang nak he, baru dah tu. Ada tu siapa siu pasangu acam jujur na be, eh ada ada na dah na kani be, bah kani be do, eri lu adesai tila riku, uzenu tiga ni ke tila kanda we piama zala tauta ma, eri lu lainya ni di kauce ni di ma lebe turu kongsu ye, xiangjian mesra, paya adesai potara siwa le, sula tila, mezima tila, maha tila. Tila adesa, tila alasa, tila aciza sebiro, adesa itu pihak orang ada. Tiga ni ke, tila kena warga tahu dah masih barai. Ada pujian naga. Tercah time ini mah, ada itu melinda atau menyada atau ngengereka tembiri. Tumia biasi acang ujian ini mah bawa ngengereka tembiri. Jadi time ini mah, orang ini luar je, sini dia, tahu bayar lah. Ado lura tanah sura, kupi si tu mian perah mana mian lura lo kore, aku lo seni way ni lama lura mahupu, payah jangka ni sama lura mahupu, kuele juile, dana, ni lele juile, nampi song payah ka belau di koru, ku sa thare temen bagan ni ya, no, hingjan lele, si thare si lele, oh payah si lele sa ba si sura si ni, tu dana piti, tapi payah la. Tu bukan ini, no. Sebari je dek aku mau beroma mibu cizang ni sah, macam mana cahala. Tapi ni ya, di dia di ni bari beroma aku mau mukubu cizang ni sah, jauh macam mana cahala. Eh, dana mudi dia. Kekuat dia bensai dia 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 ni, ini naji ni wuih dia dana macam pula pula. Eh, itu tu ni aku bacon lah, ludan lah, sunjai dari mana ni, baru kau ni. Eri dana mu barai bukua, pilihya bukua mah, siwa ye beroma macam debu. Senye mau dejen ajaung, nacehsi de. No, dana mu mabagai ye, ada na dana mu de bagai ye, senye mau de. Tapi apa ya lah? Dah yang tanah itu mian, ada na dana mu gua xiangjie mu melula lula. Acha acha tu nengan ni yau deka, terus si ma, aku ceru nengan ma lebe plastik, ma boleh kadi, aku ma salut dah. Terus ini plus ini kan mampun dia ni jangan. Ini plus ini kan mampun dia tuji lagi. Di luar dia yang jazawan agung dia. Kubu dia, tayfu dia, lubu dia, yepu dia. Ini luar ni, alu dua siapa? Mampun dia selai dia. Di luar dia jazawan macam yang alu macam. Ada terus ini alu dia. Kujen dia kau, macam jual lah, jual lah. Oh, ada kujen dia kau misoi. Ketila lobi solusi, acu biom kau na, eri lobo, ceru time ini maro, tu dong kaza solo, eri lobi leh belum nengja tiu bobia, ke si zero, ado, uzeno, tuketna kama kari, ku umu ya ne lode, alode leh ma, makau na lode panla, kau na lode pandida, ado makau ne lode sura pari le solo. Panadi pada luha, kau ni luha, macam kau ni luha. Ada ina dana muka, kau ni luha, macam kau ni luha. Nanti cek kami itu mesasara. Jadi kami itu mesasara.
ตุรบ้าเอียเปียมาดาตุญญาตาตมิผิดศีดาเอ้อน่ะดิโกอ๋อปิゅลุเตะสรว่ากายกันเนี่ยไม่รู้ออกละลุกอ่ะล่ะดีอมุดิลุเตะสรว่ากาวเนี่ยลุกละไม่กาวเนี่ยลุกละเอริอลุดิโกลุเยพุ่นนี้ผิดๆเสียนเพียนผิดๆวนจีจุ๊ผิดๆตะรองซาผิดๆอ๋อตะเท้ผิดๆบานะคอมละปันฑิตาคอมละเออปานาติปาตมะช่างเจเมอะรินะตะนะมะช่างเจเมกามิตุเมษาสระมะช่างเจเมสอยิงเอริปุคคะซินเยตาผิดศีกามุตุโหบารุคอมละ ปันติตาบารุคอมเลยตูรองกองลูกขอดาบ่เปียตบ่ไปล่ะไอ้ดอฮ้อเค้าเนี่ยจะรู้เยบวรนี่ติ้งตวาลาซ้องตวาลาเต่มั่นนี่ล่ะไม่เต่มั่นนี่ล่ะปฐมสงฆ์บาละปันติตาตုတ်นี่เนี่ยฮ้อสิเสจี้ไล่แต่คาตูยุ่งมาลั้นเซนไดตวาณีล่ะตูรองกองลั้นเซนไดตวาณีล่ะสิเสโลไม่อยากได้ยะล่ะถ้าสอเยกั่นต้องบาสินเจ้ผู้ไม่รู้ล่ะลูกล่ะ အတွေးမှန်ဘူးလူတယ်နံပါတ်1ပြောကြည့်အတွေးမှန်ဘူးလူတယ်နံပါတ်2အပြောမှန်ဘူးလူတယ်နံပါတ်3အလုံးမှန်ဘူးလူတယ်အဲ့တော့မနောကံလဲစင်ကြယ်ရမယ်ဝစီကံလဲစင်ကြယ်ရမယ်ကာယကံလဲစင်ကြယ်ရမယ်အဲ့ဒီလိုကံသုံးပါစင်ကြယ်ရင်သူတော်ကောင်းလားသူယုံမလားဟောကံသုံးပါမစင်ကြယ်ရင်ဒါဆိုရင်ကိုကိုကိုဘာလဲပန္တိတာခွဲပြီးတော့ငါလမ်းလွဲနေလားမလွဲနေလားလို့စစ်လို့မရဘူးလား လွဲနေလားလို့စစ်လို့မရဘူးလားလမ်းလွဲနေရင်လမ်းမှာပေါ့ကြိုးစားပြီဟောမလျှောက်တင်လားလျှောက်တင်လားဒါဆိုရင်အတွေးမှန်အောင်ကြိုးစားရမယ်ဘာမှအောင်ကြိုးစားရမလဲလမ်းနဲ့အပြောမှန်အောင်လဲလမ်းတော့အလုံးမှန်အောင်လဲအဲ့ဒါဆိုရင်ဘာနဲ့အတွေးမှန်အောင်လေ့ကျင့်မလဲဟောမေးစရာမရှိဘူးလားဗျာအပြောမှန်အောင်ဘာနဲ့ထိမလဲဟော เนาะอลุ่มมาอ๋อบาเนี่ยเท่มเลยลูกด้วยเสียไม่ใช่ล่ะเนี่ยสวดพญาเยเตียรอฤดูคั่วชั้นสิทธิ์ภาจิไล่เยเลเซ่งาวากาละปะลงฮ้อเดเตียกูคั่วชั้นสิทธิ์ภาจิไล่วินีตุฏฐันอภิธรรมเปียวจิวินีตุฏฐันอภิธรรมเอ้าปิฏกะต้องหมดรู้ไม่เข้าล่ะไอ้ดอวินีสระกาตีละไตขาจ้องกูอูซาไปเดปิฏกะตุฏฐันสระกาตมาติไตขาจ้องกูอูซาไปเดปิฏกะ ဗိဓမ္မာပိဋကစွာရုပ်သဘောနံသဘောတွေရဲ့အကြောင်းကျိုးဆက်ဖြစ်စဉ်ပညာကိုအဓိကထားဟောတဲ့ပိဋကအဲ့တော့ပိဋကသုံးပုံကိုအနှစ်ချုပ်ရင်ဝိနည်းပိဋကရဲ့အနှစ်ချုပ်သည်သီလတုတ်တံပိဋကရဲ့အနှစ်သည်တမာတိအဗိဓမ္မာပိဋကရဲ့အနှစ်သည်ပညာအဲ့တော့ဖရာရဲ့တရားတော်ကိုအချင်းချုပ်ရင်သီလတမာတိပညာပြောကြည့်သီလတမာတိပညာအဲ့တော့ဟော သီလဆိုတာကျင့်သုံးစရာတမာတိဆိုတာကျင့်သုံးစရာပညာဆိုတာကျင့်သုံးစရာအဲ့တော့ကျင့်စရာကိုတော့ကတိတ်္ခာသီလတိတ်္ခာတမာတိတိတ်္ခာပညာတိတ်္ခာအဲ့တော့ကံသုံးပါးစင်ကြယ်အောင်ဆိုရင်ကာယကံနဲ့ဝစီကံစင်ကြယ်အောင်သီလတိတ်္ခာနဲ့ထိန်းရတယ်ဘာနဲ့ထိန်းရလဲဆိုတော့၅ပါးသီလစောက်တည်လိုက်တယ်ဆိုတာကာယကံဒီ ထိန်းလိုက်တာ။အော်၅ပါးတိရလို့ရင်ဟောကြည်ကာယကံနဲ့ဝစီကံသူတော်ကောင်းလမ်းကြောင်းပေါ်ရောက်မလို့မရောက်ဘူးလားရောက်လား။ဒါကြောင့်ဒုဗုဒ္ဓဘာသာတွေပုထုဇဉ်တွေဆိုတော့အမြဲတမ်းကြီးတော့မလုံနေဘူးပေါ့။ပုထုဇဉ်ဆိုတာပုထုဇဉ်အတွေးတွေတခါတလေမလာဘူးလားလား။ပုထုဇဉ်အပြောတွေမပြောမိဘူးလားပြောမိလား။ပုထုဇဉ်အလုပ်တွေမလုပ်မိလားလုပ်မိလား။ဒါမှမဆန်းဘူး။လုံမိတဲ့နောက်မှာကောင်းလားမကောင်းလားအမြ
xào nhà mình, xin ông cụ đi mà lao mà mau ra mà là, lưu bang ta thao nào mà ta mới ra bia, cái nào xong bia này tui rồi làm mà một miếng cũng đã yếu rồi, họ đi ra tới khăn này biếng mà thay nhà thay nhà, này mình này số, mà bắt đi ra mà sau đi ra bia, nhà ai ở ngoài mà sau đi ra bia, à là vừa gì cái này cái cái xin chơi ở thay nhà, tao bảo bây giờ, à là mình nói cái à tui mà ở suy bạn ấy thấy nhà mình là số, tâm ái đi tây khai, bạn ấy thấy nhà đâu, tâm ái đi này thấy nhà đấy, thấy không? Thấy nhà công lao đi đi bùa đi mày, mít đi bùa đi mày, quên đi thuê đi mày đi mày, phao na bê na mày đi mày, số gì, xây đi khu đó thì là giao tiền, mà giao phú số đó, họ xây mà nhiều là nhiều lắm, nhiều mi số gì, tụi mày biết gì, mà đi ăn đồ chơi này, chơi lại là,
พยากรณ์เราเลยปฏิเสธในจิตยาอะไรฮะกิริยาขัดใจยังเราไม่ต้องมีสภาพยาแต่มาตั้งบุตรเดียร์ลงลงกงเซนตีเราไม่ต้องมีสภาพยาที่ชาลีเราปฏิเสธนี่สู้ๆว่าเปล่าเลยไม่ใช่จุยลาดีเอล่ะตัวมีเปียสีบางสีสู้ๆบางสีสุดเลยพยาบาลจุยเราลาดีเอล่ะโอ้การเนี่ยการเนี่ยจะไม่ยอมจีเลยไม่ใช่ที่จุยเราลาดีเอล่ะโอ้มโนกันเส้นเจ็บสู้ยิ่งแต่มาดีเนี่ยเที่ยงเลยพันธุ์เที่ยงรู้ ธรรมดีสระพยาอายุประมาณสี่กุธาระเมื่อใดอายุประมาณสี่ดวงตาอเมจามาวาดิฉันนาวาดิเอฟีจามาวาดิฉันนาวาดิตาตมีดิฉันนามาฉันนาวาดิยิ่งกูมโนวาดิฉันมาวาดิฉันนาวาดิโฮเตยวาเรมันนี่แหละทุยวาดุยวาดาดิฉันมาวาดิฉันนาวาดิทุเนตุเนตาดิทุเนงเงตุเนงเงตาดิกบาดุกบาดาดิอารมณ์ฉันมาจามาดิฉันนาจามาสิโฮเอริโยสุสระพยาบาลไม่ใช่ที่จุลิลาดิเอล่ะเมื่อใดปุ่นี่เลยเว มโนกรรมมันเส้นเจ้าอุลาเส้นเจ้าน่ะไอ้ดอกฐานะพี่ว่าเอาไหมแต่ชัวร์จะพี่รู้กันมโหฐานะมันรู้มโหฐานะมันจุยบุที่ได้นี่เลยโอ้อุมาสวาโรอุจโนนั่งเงินกันยาวเด็กกันอเมริกันยาวเด็กกันทักทายเลยยีกันเบรีหลังเช้าตัวเลยตัวเด็กกันหัวอันยิ่งอายุเด็กพ่อยี่ปีพ่อยี่ปีปารุเลยสิโรไอ้ยีกันเบรีมาสาธิยาต้องเสียอภิสุเนี่ยงามยาเลย เออปารุงงามยาเลยลูกเรื่องจริงหรอยีกันไปมาเนี่ยหรอจะเทียวอะไรมาเนี่ยหรอเนี่ยสายมีเงินจี้อะไรโตตรงนี้ดิซิงซิงสูรุนี้ดิยีนี้ดิมีอะไรเสียไม่ชันดาวน์นะเออน้ำยาเนี่ยคำว่าน้ำยาดังงูโอ้โหน้ำตุลุเย่เอริน้ำยาจีกูน้ำขันมาใช่ปีจีเนี่ยสิ่งยิ่งเด็ดเขาไปละเออน้ำยาเนี่ยค่ะสิทำไมตุลุมาสาวน้อไม่ยังน้ำเปลี่ยนลูกนะ เส้นยังเอาลูกดาเร่ปลาลูกดาเร่รู้จะรู้รูปเพียรเยี่ยเตียรู้เนี่ยเส้นยังเอาไม่ลูกดาชาโร่งามยาปีโร่เส้นยังเอาลูกดาเก๋ป้าเวพี่พี่อ่ะใครจะเส้นมันยังงานยังนะเอรี่ยังน่าอุเลเวตมาดีปลาลูกคนเร่ทำไมวิปัตนาเนียงูมาพิเศษบุยูนังกวยเร่เนียงูมาพิเศษบุแม่ยังพูนยังูมาพิเศษเร่ด้วย เอริตมาดีมีโอโก้ไม่ซาตมาดีปาตมาดีรู้จะขาดเลยเพย์ยัยเนี่ยยัยเจ้าหน้าลงยัยรู้เลยยองลงยองมั้ยไม่ตีบูเดะโหล่ะเพย์ยัยพูดเรื่อยๆเปล่าล่ะเนาะเจ้าชายเนาะขนาดนี้ส่วนยองล่ะนะเนาะแต่ว่าไปยังล่ะเพย์ยัยเนี่ยปกติเจ้าหน้าลงซีมาตัวเลยยัยเนาะอะไรซาลุซามันเลยไม่ตีบูซีมันยิงอะไรเนี่ยล่ะที่เพย์ยัยรีดีบอกว่าซีมันยิงอะไร ทำไปแม่ตัวยงนะอาจารย์จูกูเกษียณละแม่เนี่ยพูดยังกูพิเศษเลยเสียงมึงมีหัวเย็นละเอริตมาดีมีกูรู้ไม่ซาตมาดีปาตมาดีรู้อายุงของผมมาเต็มพยายามอายุผมมาเมื่อใดอายุผมมาเวลีทวีผมมาพาวนาปีนาผมมาแล้วก็ตัวร้านเนี่ยอายุที่ใดที่ใดผมมาตัดดีลิกะตีลิไลปีรู้ มาเตะเตียเนี่ยยีเนี่ยยีหัวจ้ะรอถ้าก็ยูถ้าก็นั่นถ้าก็เจ้าถ้าก็จูเอริโลมาเกวุลาเกวล่ะเนาะเกวุลีที่ทวีที่สวยเมื่อเกวุลีก็ยูเตียที่ถ้าก็นั่นเตียโอ้เบลันเนี่ยยานั่นเนี่ยสวยเบลันน่ะก็ยูเตียเบลันน่ะก็ที่ถ้าก็นั่นเตียมาเกวุลาเกวล่ะเกอริโลมิวเตียไปใส่ยาปอมาอายุปอมาสิกุเตนัยยูนั่นเกวลาบี อาจารย์เนี่ยอาจารย์กวยบีไอ้ดอกอาจารย์จูกวยบีสวยอาจารย์อาจารย์จะส่งปอบีเบียปอบีเบียสุดเลยมันมีอะไรอันนี้สัญญาโอ้มาติวลาตีละเรามันมีผู้สุดเลยพิจารณีไปเจรจาพิจารณีด้วยทุกข์เนี่ยทุกข์ข้อเสียเอาเสียละทุกข์ตัวบริพิจารณาพิจารณาสวาโลมาเกิดอุลาเกิดละน้าซุ่มมาพิจารณาเนี่ยรู้เลยจังจารุไม่ยาก พี่ลายเลยเป็นมาเปียตัวบ้านเลยรู้จังจารุกูจะบอกไปเลยนะตัวจะบอกตัวพี่ลายไปตัวจะบอกตัวเปียตัวเลยสิโรอันนั้นจะยังว่ามาเที่ยวนั่นเท่าไอ้ที่รู้เล็กขนาดยี่ตรงเจ้าตีเงี้ยงูพี่สีมาจะนำมาหน้าเดรีสเวมาเปียวหน้าเปียวมาละที่สเวรีเปียวมาแม่เงี้ยผู้เงี้ยไม่เอาอะไรยามาละแม่เงี้ยผู้เงี้ยยามาไม่พี่ไม่เปียดเลยรีโรนัดที่สานในบังกูไม่เอาอะไรยามาละไอ้ที่ แม่เนี่ยพูดเนี่ยในบางกูจีซูพิวเลยสิ่งที่เนี่ยมูมา
tamma tamadhi ba lo kho le da jaw manokan go thain mu so yin tamadhi ne thain ya le ba ne thain ya lo da jaw sait nyin ya ma twa pi lo badi ma sait ya u la te ya ma mat ya u la a da tamadhi taikha ne manokan go thain na ba kan go thain na lo kae khmyar de chu lo ain dei ma chi bo bya a mo ma shi u la a ka ri နော်ဒိုင်းများတွေမရှိဘူးလားကြမ်းခင်းတွေမရှိဘူးလားကဲအမိုးမလုံရင်ဒိုင်းများတွေရေမဆိုးဘူးလားဆိုမှလားနိုင်ရန်တွေရေမဆိုးဘူးလားဆိုမှလားကဲအဲ့တော့ဆိုးပြီဆိုရင်ပုတ်ဆွေးပြီးမပြတ်ဘူးလားပြတ်မှာလားကြမ်းခင်းတွေရေမဆိုးဘူးလားဆိုမှလားကြမ်းခင်းတွေလည်းရေဆိုးလိုက်နေပူလိုက်ဆိုရင်မဆွေးဘူးလားဆွေးမှလားမပြတ်ဘူးလားပြတ်မှာလားအဲ့တော့အမိုးမလုံရင်ဒိုင်းများအကာတွေပျက်စီးမယ်အခင်းတွေပျက်စီးမယ်ဒီတိုင်းပဲတဲ့ဦးဇင်းတို့တက္ကသိုလ်ကမတို့မှာစိတ်ဆိုတာကအမိုးနဲ့တူတယ်စိတ်ဆိုတာကဘာနဲ့တူလို့ဝစီကံကဒိုင်းများတွေအကာတွေနဲ့တူတယ်ကာယကံကခင်းပြင်းနဲ့တူတယ်တဲ့မြတ်စွာဘုရားကအနာတဖိန်တထေးကိုနော်တက္ကကြီးတဲ့အိမ်တအိမ်မှာခေါင်းမုံးမလုံရင်အချင်းရဲနဲ့ဒိုင်းများတွေအကာတွေပျက်စီးမယ်တဲ့အခင်းတွေပျက်စီးမယ်တဲ့ဒါကြောင့်ခေါင်းမိုးလုံဖို့မလိုလားလို့လားအဲ့တော့လူတယောက်မှလည်းပဲစိတ်ဆိုတာအမိုးနဲ့တူတယ်စိတ်ဆိုတာဘာနဲ့တူလို့ဝစီကံကဒိုင်းများတွေအကာတွေနဲ့တူတယ်ကာယကံကဟောကြံကင်းနေတယ်တူတယ်ကဲခေါင်းမိုးဆိုတဲ့စိတ်မလုံဘူးဆိုရင်ဝစီကံမပြတ်ဘူးလားပြတ်မှာလားကာယကံမပြတ်ဘူးလားပြတ်မှာလားဝစီကံနဲ့ကာယကံပြတ်ရင်သီလမပြတ်ဘူးလားသီလပြတ်ရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်ဆိုတာအပယ်လေးပါးမပုတ်ဘူးလားပုတ်မှာလားဒါဆိုရင်ဟုတ်ကံသုံးပါးထဲမှာမနောကံကအရေးမကြီးဘူးလားကြီးလားမနောကံကအမိုးနဲ့တူတယ်ဘာနဲ့တူလို့အဲ့ဒီအမိုးဆိုတဲ့မနောကံစိတ်မှာအဘိဇ္ဇာပြပါဒမိစ္ဆာဒိဋ္ဌိလို့ခေါ်တဲ့အကုသိုလ်အတွေးတွေမလာအောင်ဆိုရင်တရားအာယုံနဲ့မထိန်အောင်လားထိန်ရလားတရားအာယုံနဲ့ထိန်ရင်စိတ်တည်ငြိမ်မှုမရောက်လားရလားတမာတိသိက္ခာနဲ့မနောကံကိုထိန်ရတယ်အဲ့ဒါဆိုရင်အတွေးမှန်ပြီအတွင်းမှန်ပြီဆိုရင်အပြောအလုတ်ကောအဲ့တော့ကာယကံနဲ့ဝစီကံကောမလုံလားလုံလားသီလအားကောင်းမသွားဘူးလားကောင်းသွားလားသီလလုံသွားရင်ဘာလာလားပန္တိတလားအတူတော်ကောင်းသွားတဲ့လမ်းပေါ့ဘာသွားတဲ့လမ်းတို့ကဲသူတော်ကောင်းသွားတဲ့လမ်းဒါဆိုရင်ဟောပညာသိက္ခာဘာသိက္ခာတို့အဲ့ဒီပညာသိက္ခာကဘာကိုထိန်းတာလို့ဆိုခင်ဗျားတို့ကျတို့သိတာကအလွဲတိတာလားအမှန်တိတာလားမလိုလားလိုလားအဲ့ဒီအသိဉာဏ်ကိုထိန်းတာဒီပညာသိက္ခာကထိန်းတယ်ဗာသိက္ခာကထိန်းတော့အဲ့တော့ပညာသိက္ခာဆိုတာကဦးဇင်းတို့ဒုဒကဒကမတွေလောကမှာအမြင်ဆိုတာနှစ်မျိုးရှိတယ်ပညာအမြင်နဲ့ပရမတ်အမြင်ပြောကြည့်ပညာအမြင်နဲ့ပရမတ်ကဲပညာအမြင်နဲ့ဆိုရင်ယောက်ျားမိန်းမငါသူတို့ဘာဟောကျွဲနှောတိရိစ္ဆာန်လူတွေနတ်တွေမရှိဘူးလားရှိလားဒါကပညာအမြင်အများသတ်မှတ်ထားတဲ့အပြင်ဒီလိုအမြင်နေနဲ့ပြောလို့ဆိုလို့မှလည်းပဲရမှာသဘောပါရဲ့လားဒါပေမဲ့ပညာအမြင်နဲ့ဆိုရင်ဒါနပြုလို့ရတယ်သီလစောင့်တည်လို့ရတယ်မေတ္တာပို့လို့ရတယ်ဝိပဿနာရှုလို့မရဘူးဝိပဿနာရှုရင်ပညာကိုရှုလို့ရလားငါဆိုတာမနေ့ကလည်းငါပဲဒီနေ့လည်းငါပဲရုပ်တရက်မမြဲဘူးဆိုတာတွေ့ရရဲ့လားဟောငါဆိုတာဘာလဲဟောအတိအကြည့်ရဖျားပေးတဲ့အတိနဲ့ပြည့်ညက်ကိုခွာလိုက်ငါဆိုတာကိုကြည့်လိုက်တဲ့အခါရုပ်သဘောနဲ့နတ်သဘောကဲဦးဇင်းတို့တက္ကသိုလ်ကမကြီးလူတိုင်းလူတိုင်းဣရိယာပုတ်လေးမျိုးသွားတယ်ရက်တယ်ထိုင်တယ်လျောင်းတယ်ပြောကြည့်သွားတယ်ရက်တယ်ထိုင်တယ်လျောင်းတယ်ဒီလေးမျိုးနဲ့ကင်းပြီးနေလို့ရလားလူတိုင်းလူတိုင်းသွားရင်သွားနေမယ်ရက်ရင်ရက်နေမယ်ထိုင်ရင်ထိုင်နေမယ်လျောင်းရင်လျောင်းနေမယ်တခုသောဣရိယာပုံနဲ့ကြာကြာနေလို့ရလားထိုင်လာကြလာပြီဆိုရင်ညောင်းလာတယ်အဲ့တော့ရက်ပေးရမယ်လမ်းလျှောက်ပေးရမယ်ဒါမှမဟုတ်လှဲပေးရမယ်အဲ့တော့လူတိုင်းလူတိုင်းတတ္တဝါတိုင်းတတ္တဝါတိုင်းဟာသွားခြင်းလဲသွားနေမယ်ရက်ခြင်းလဲရက်နေမယ်ထိုင်ခြင်းလဲထိုင်နေမယ်လျောင်းခြင်းလဲလျောင်းနေမယ်အခိုက်အတန့်ဘယ်နှမျိုးရှိတော့အဲ့တော့ငါဆိုတာဘယ်နှမျိုးနဲ့နေနေတာလို့၄မျိုးသူဆိုတာလည်းဘယ်နှမျိုးနဲ့နေနေတာလို့ကျွဲတွေနွားတွေလည်းဘယ်နှမျိုးနဲ့နေနေတာလို့ကဲအဲ့တော့ရက်တယ်ဆိုတဲ့အစိတ်ပိုင်းလေးကိုဖျားပေးတဲ့ဉာဏ်မျက်လုံးနဲ့ကြည့်ရက်ချင်တဲ့စိတ်အရင်ဖြစ်တာ။ဘာစိတ်ကအရင်ဖြစ်တာတော့ရက်ချင်တဲ့စိတ်ဖြစ်တော့ခန္ဓာကိုယ်ကြီးကကြွတက်တဲ့အမူအရာမဖြစ်ဘူးလား။
Yachinaga Nandeya Chwate Dware Muyajiga Yodia Yakai Madebe Yodiane Nandeya Yachinaga a chow Chwate Dwaraga a Ju a Chong Ju Miyadeyabe But a mammy on Jida Tabo Bayala Taine Kamalebe Tain Jene Sega a Yemboda Bima Kanago Jiga Agu Jadwara Tain Jenaga Nandeya Tain Haniga Yodia Tainaga a chow Tiny Raga, a Jew, Nasura, a Chang Jube, Yona, Yada, Dieti, Payatana Bomatia, no? Eddie, a tea lady, Tila, oh, Nagang, Dugang Sura, Payapi, Yambi Renegi, Yoda Bone, Nanda Bo, a Chowne, a Jew, Yona Mada Batacha, Jeroma, Mabia Mazi, and Yedi, Kanare, Mashida, a Chang Shilo, a Jew Pieta, a Chang Mishi Menele, Jew. Oh, Eddie, a tea, Javi, so ye, deep shitting like the Kudelas or Jeep. Tiny that jaye. Oh, Uzeno Yanabi, Dokari Bolavi, I don't yachin as a Bolavi, Yahan Yogi Piedavi, Tiny as a Shidela, Tan Yogi Shidela, Piedavi, Mierala, Mamierala. Pissin the Kuan, Pissin the Ku, Pianau, the Rita. Edima, I don't yatni yingari, Janaro, oh. ตั้วเจนได้สิทธิ์ไม่ป่อวุล่ะตั้วหันอยู่จริงไม่ผิดวุล่ะยัดเจนได้สิทธิ์ชื่อได้ล่ะยัดหันอยู่จริงชื่อได้ล่ะตั้วเจนได้สิทธิ์เนี่ยตั้วหันอยู่เนี่ยตั้วราจาတော့ဟောညောင်းလာတော့အိတ်ချင်လာပြီလျောင်းချင်လာပြီလျောင်းချင်တဲ့စိတ်မလာဘူးလားလျောင်းဟန်อยู่จริงไม่ผิดวุล่ะไอ้တော့ตั้วเจนได้สิทธิ์นันเตยาရှိသေးလားตั้วหันอยู่จริงရှိသေးလားဖြစ်စဉ်တစ်ခုပြောင်းသွားတိုင်းပြောင်းသွားတိုင်းပြောင်းနေဆိုတဲ့ကမြ
ပါတို့ဟာမြဲတာတွေလားမမြဲတာတွေလားမမြဲတဲ့လို့တိတာကိုအနေဆာညံဗာညာနော်ကဲအိဒီယာပုတ်တစ်ခုတည်းနဲ့နေတဲ့ခေတော့ညောင်းလာတဲ့ကြိုက်လာတဲ့ခဲလာတဲ့ပူလာတဲ့ဆိုတဲ့ဟာဒါကဘာတိတာတော့ဒုက္ခလို့တိတာအဲ့တော့ဒုက္ခသဘောညံနဲ့မှမရှင်းလားရှင်းလားကဲအဲ့ဒီအကြောင်းအကျိုးရုတ်တန့်တန့်ဖြစ်စေနေမှာ မပြတ်အောင်လဲကိုယ်ကစီမံလို့ရတာမဖြစ်ပါနဲ့လို့ကစီမံလို့ရတာအဲ့ဒီဟာကအနတ္တညာအဲ့ဒီလိုမျိုးအနေဆာညာဒုက္ခညာအနတ္တညာထင်ပြီးဆိုရင်ဟောမှန်ကန်တဲ့အတိညာအဲ့ဒီလိုအနေဆာမမြဲဘူးဒုက္ခဆင်းရဲတဲ့အနတ္တအဆိုးမရဘူးဆိုတဲ့ဟာဒီယုတ်နံခန္ဓာကိုငါကောင်းသူကောင်းဆိုတာကအပြောပဲရှိတာတကယ်ငါကောင်းဆိုတာရှာလို့တွေ့လားတွေ့ပါဘူးတကယ်သူကောင်းဆိုတာရှာလို့တွေ့လား ယုတ်သဘောနဲ့သဘောအကြောင်းအကျိုးမမြဲတဲ့သဘောလေးပဲဖြစ်ပြီးပြည့်နေတာပဲလို့မသိဘူးလားသိလားအဲ့ဒီလိုသိရင်တဏှာဆွဲမငြိမ်းဘူးလားငြိမ်းလားမာမာနာတက်เสียရုံဏကဟုတ်သေးရဲ့လားပြတ်မဲ့အရာဖြစ်တဲ့အတွက်ကြောင့်မပြတ်မစည်းအမြဲတည်တယ်လို့လွဲမှားတဲ့ဒိဋ္ဌိအစွဲကိုရှိသေးရဲ့လားတဏှာဆွဲမာနာဆွဲဒိဋ္ဌိဆွဲကိလေသာအစွဲတွေကိုဖြုတ်နိုင်တာသည်ဟောယုံမှန်နံမှန်တိမအကြောင်းအကျိုး
ไอ้เราทุกข์มันจะมีอะไรอสวยก็ได้เด้อทุกข์มันจะมีอะไรบาก็ได้รู้แกเปียจรุเนี่ยซวยไม่ดอมิ้วไม่ดอตะชาต้ายมีมาตะชาอัดดีมาหลูดีตีเด้อโหตูตีล่ะกูเนี่ยแหละซวยไม่ดอมิ้วไม่ดอตู้บ่มากูอ่ะต้าหลูแล้วไม่ซวยทาวูตะมี้หลูแล้วไม่ซวยทาวูนี่กูมองลงมาหลูแล้วไม่ซวยทาวูไอ้เราไม่ซวยได้ปู่กูตีล่ะผิดล่ะเป็ดล่ะกูอปูจังล่ะ ไม่ใช่มูฮกูตาลีตีบีสวยเนาะกูตาลูกไม่สวยอุลาสวยล่ะไอ้ที่สวยจังกูตาตีละตัดตัวตีละเจ้าเนาะดูดูเว้กูมาเล่ดูตีละเว้ด่าเล่ดูตีละเว้ท่านพี่เว้งาตาตีเลยสุดเลยสวยเจ้าเนาะตอกับปีดีว่ามีมาลาอุลาลาลาไอ้เนาะงาตาเล่โมกุยุนันเว้งาเล่โมกุยุนันเว้สุดเลยอติยาบีสวยเนาะอุจันุตระการมาลูสวยดีมาเปียอุลาเปียมาละ อสเวเปียวปีสวยเนาะกันต่อกับปีเดียวมีเดียมันยิ่งน่าเยี่ยมมาเลยไอ้ดอกมันเนี่ยอติยาบุสุดไอ้เราปีนยาตีจุกคนบาตีจุกคนรู้เอริปีนยาตีสุดอ่ะปีเดียมาปีเดียกจังกันมาอติเสียจูพยามาฮู้ละฮู้ละเอริอตีเนี่ยมาอยู่เนี่ยอติโกมาเทียนละเทียนละเราพยายามให้ปีเดียกสุดตีละตีขาตมาดีตีขาปีนยาตีขาตีละก็กายกันเนี่ยวิจิกันกูเทียนละตมาดีก็มโนกันกูเทียนละเสกกูเทียนละ พยาหัวเตียวิปัตนาเตียอัตโตเตอติกา
มาอยู่เนี่ยอติฤทธิ์ผิดมาซุโลอติโกไถ่น่ะอติเนี่ยสีกันติปัญญาสิทธิ์เนี่ยสีกันติตมาธิกายกันเนี่ยวสีกันเนี่ยสีกันติตีลาตบบายล่ะไอ้ตัวโหพระพุทธเจ้าโดดิน่ายะได้อาคาเค้าก็จะรู้ตูรกองนี้ดิบลุป้องสันเนี่ยตั้วตะเลบลุต้วยตะเลบลุเปียวตะเลบลุลุตะเลดิอติฤทธิ์ไม่เอาได้ยะนะเดี๋ยวตูรกองลั้นเสร็จสุดา อ๋อအတွေ့လဲမှန်ဖို့မလိုဘူးလားလိုလားအပြောလဲမှန်ဖို့မလိုဘူးလားလိုလားအော်လောက်တာလဲမှန်ဖို့မလိုဘူးလားဗျာကဲဒါကပါရပန္တိတတုတ်ကိုချိန်ကဲနောက်တစ်ခါခင်ဗျားတို့ကျတို့ကဘဝထဲမှာနေတာမိဘတွေမရှိဘူးလားတာသမီးတွေမရှိဘူးလားတဘဝထဲနဲ့လည်းပဲပါရမီမပြည့်သေးရင်ယဟန္တာဖြစ်ပါမလားမဖြစ်သေးဘူးဆိုရင်ခင်ဗျားတို့ကျတို့ကတန်တရားမလဲဘူးလားလဲမှာလားတန်တရားလဲအောင်မှာဆိုရင်ဦးဇင်းတို့တကယ်
ကေဒါရဇတ်တော်နဲ့ကြည်အောင်ကေဒါရဇတ်တော်ဆိုတာဖះအောင်တခါတော့ခြေမင်းဖြစ်ခဲ့တယ်ဟောဖះအောင်ခြေမင်းကြီးကဟောကျက်တူရွေးပေါ့ကျက်တူရွေးကိုခြေငှက်လို့မခေါ်ဘူးလားဗျာအဲ့တော့ခြေမင်းကအဖေါ်ပေါင်းနေတဲ့သွားပြီးတော့စပါးတွေစားတယ်စားတဲ့အခါသူကျန်တဲ့ခြေငှက်တွေကစပါးစားယုံပဲစားတယ်ဦးဇင်းတို့ဖះအောင်ခြေမင်းကြီးကြတော့စပါးကိုစားယုံစားတာဟုတ်ရဲ့နော်ဘိုက်ကြည့်အောင်စားပြီးရဲ့
ตู้อเมริกาเพียรแต่จีบีอาสาชามาช่วยหน่อยเนาะบุอเมริกาเพียรบุเด็ดแต่นางก็รออาจารย์เล่นมาส่งดีเด็ดตาลีดีตมีดีดีบุเด็ดแล้วแต่นางก็รอโหตู้จีเงี้ยโลกอะไรมาเลยเบ้ดูขี้ตาจีโอเงี้ยโอจีดีสีเด็ดอาสาชามาช่วยหน่อยเนี่ยเนี่ยมาเก่าเพียรดีเด็ดดูขี้ตาจีโออีเดียวไม่ใช่หรออันนั้นต้องเงี้ยไม่ใช่หรอใช่ด่าดูไรไม่ดีหรอใช่ด่า อารมณ์ที่พี่ดาวอุจจาร์พอบีเมอะไรรู้มีบ้านจุ้ยเราจุ้ยห้องสัตย์เดมีบ้านจุ้ยเราบ้านเลยตอนที่มีดีจุ้ยเราเจอรู้จุ้ยติดชาบ้านรู้จุ้ยติดชาโอ้ดูขี้ด่าจีโอยี่ดีโอจุ้ยด่าเจอรู้ช่วยอุ้มยุ่งเดดเดบ้านเลยรู้อุจจาร์พยายามอ่านลองดูจีดียันเซนเป็นเช่นไหนตัวรุ่งสุดจุ้ยห้องเลสัตย์เด จุดที่เลี้ยงชาเลยช่วยอุ้มเลี้ยงเด็กโอ้อุจจารุตันเดียคิดว่าดีพยายามตัวเราคงยี่ตัวเลยหลังจากอันใดตัวนี้ละมาตัวนี้ละสามสิบหกไม่รู้ละรู้ละมีบ้านสี่บ้านเลี้ยงเนี่ยมีบ้านเจสุไม่ได้บุเจสุไม่ใช่ผู้สวยตัวเราคงหลังจากเขาเยอะนะเอ้ามาตัวเราดีตัวเลยละมีบ้านสี่เลี้ยงสวยมีบ้านเจสุที่ผมไม่รู้ละรู้ละ เราไม่อุปภาวอาจจะเอาเลยเจสุมาใส่ยามาได้ใส่ยามาเอ้าตัวเราคงได้เช่าเดินละไปเช่าเดินแล้วเนอะเก้กูมามีตาสุเยลุพิจารณาเราการอ่านเรื่องสวดตาตมีปัสสิมุริไม่ใช่หรอเอ็นดูเอ็นน้าสุราไม่ใช่หรอที่เอ็นดูเอ็นน้าบ่มาโยตาตมีริบ่มาโยโลกายะกุฏิยาสังเช่าจุ้มวยามะกุฏิยาไม่ใช่หรอใช่ เอ้าก็เตรียมมาเพื่อเดี๋ยวนี้เนี่ยจุ้มวยสาวเจ้าเนี่ยเอ้าอีกที่ชาเนี่ยคุณอะไรก็ตัวรู้ที่ได้ชาไม่รู้ได้หรือเปล่าเอ้ยใครอยากจะช่วยสิว่าชาเนี่ยโลกนี้ชาสิว่าชาอาคุตุเราไม่เจอกันเจอสิว่าชาโลกนี้ชาสิว่าจะมาบ่เราไม่เจอกันเจอเอ้าล่ะสามเป็นเจ็ดเดียร์ที่มาสิว่าชาเนี่ย กูดูสิ่งเนี่ยชาลุเรียงได้ยังนะมีที่บูชาเนี่ยตาตมีจุ้ยบูชาจุ้ยอุ้มยบูชาเดียเจ็บกองนาตองเอ็งดูเดียเจ็บกองนาชาเนี่ยเอ็งดูเดียเจ็บกองนาเด็กคนนี้เนี่ยใส่ตู้นี่เนี่ยส่วนเนี่ยโนบ้านเนี่ยชาละนะโอ้ส่วนลูกบูชาละนะอันนี้จุ้ยเดี๋ยวส่วนลูกยาละนี่ตาตมีอยู่จีจีบอยู่จุ้ยเดี๋ยวส่วนลูกยาละนี่โอ้กูมาปูรู้ชาลุ โอ้กันจะมาจูบีไม่มีอะไรปกติกูเท่าปานเลยโอ้ยี่กูมานุมาตาจีเนี่ยเกิดสาชีเดียกับกูนี่เลยโอ้ตุลกังจีเนี่ยปกติกูรู้ด้านเลยเอ้าช่วยอุ้มอยู่นี่ละฐานะช่วยอุ้มอยู่ด่าป้าช่วยอุ้มอยู่ด่าเลยสีว่าชาเกลี้ยงกูเอริต้องเจ็ดตาวเจียวท่านไหนบุตรงาเลชนีละงาใส่ปิ้วนี่ละส่วนยี่โลบานเลยชาละ ซีว่าใช่โลบานในชาเลยสุดาเอร่าสามเจ้าลูกโยนน้อ
အမေကျွေးဖို့ရှာမယ်ငါအမေဖြစ်ရှိတယ်အမေကျွေးမယ်ဖေးကျွေးမယ်သားသမီးတွေကျွေးမယ်တတ်နိုင်ရင်လှူမယ်တမ်းမယ်ရွှေအိုးမြုပ်မယ်တို့ဒကာကြီးတွေဒကာမကြီးတွေဟောနော်ကျွေးတစ်ခေါင်းလဲဆက်ခဲ့ပြီအခုသားသမီးတွေဟောလှူတန်းတယ်ဟောကျွေးတစ်ကောမချောက်လဲချလာအခုလိုအလှူတန်းလှုပ်တယ်ဆိုတာပစ္စည်းအမွေပေးုံနဲ့မကဘူးမြတ်စွာဘုရားသာသနာတော်နဲ့တွေ့ပေးတဲ့တရားအမွေရောမပေးဘူးလားပေးလားအဲ့ဒါကျွေးတစ်ချနေတာဘာချနေရလဲကဲဟောမိတ်ဆွေတင်ကားတွေဖိတ်ပြီးတော့ကျွေးတယ်ဆရာတော်တန်ခါတော်တွေပင့်ပြီးတော့လှူတယ်ဒါဒါနရွှေအိုမြုပ်တာဟောဒါကြောင့်လူရယ်လို့ဖြစ်လာပြီဆိုရင်တာဝန်ဘယ်နှချက်ရှိတော့၃ချက်ရှိတယ်ကျွေးအောင်ဆက်ဖို့တာဝန်မရှိဘူးလားကျွေးသိချဖို့တာဝန်မရှိဘူးလားရွှေအိုမြုပ်ဖို့တာဝန်မရှိဘူးလားဘဝတန်တရားမှာအောက်ကျနောက်ကျဖြစ်ရတယ်ဆိုတာသိသိငယ်တာပဲနော်ကို့မှာဒါနအင်းအားများနော်နေပါသွားပြီဒါနအင်းအားမရှိဘူးဆိုရင်ကိုခေါ်မဲ့ပြောမဲ့သူရှိတာအဲ့ဒါဒါနရွှေအိုးနဲခဲ့တာလေပါတဘော့ဗျာအဋ္ဌိဏဒါနတီလပြက်ခဲ့တာလေမပါနိုင်ဘူးလားအဲ့ဒါမလူလို့မရှိမရှိလို့မလူဆိုတဲ့အကြောင်းတစ်ခုတည်းမဟုတ်ဘူးအဋ္ဌိဏဒါနကံဒီပါမဲ့သူများပစ္စည်းတွေဖြတ်ခဲ့ရင်လည်းပဲကို့မှာစီးပွားလုပ်တိုင်းမဖြစ်ဘူးနော်သဘောပါရဲ့လားအေးဒါကြောင့်တို့တကားဓမ္မတွေဖះဟောတဲ့တုတ်တန်တရားတွေနာပေးဖို့မလူလားလို့လားဖះဟောတရားတော်တွေကိုနားလိုက်တဲ့အခါဘယ်လန်းကပညာရှိတွေလှမ်းတယ်ဘယ်လန်းကဘသူတော်တွေလှမ်းတယ်ဆိုတာမသိဘူးလားသိလားအဲ့တော့ကို့ဘဝလမ်းကြောင်းကြီးကလွဲနေရင်တဲ့လို့မရဘူးလားရလားဒါကြောင့်သူတော်ကောင်းလမ်းစဉ်ဘာလမ်းစဉ်လဲသူတော်ကောင်းလမ်းစဉ်ဟာအခုကေတာရဇတ်တော်နဲ့ကြည့်ရင်မိဘဂျေဇုဆက်တာလဲသူတော်ကောင်းလမ်းစဉ်ကျွေးသိချတာလဲပဲသူတော်ကောင်းလမ်းရွှေအိုးမြုပ်တာလဲသူတော်ကောင်းလမ်းစဉ်သဘောပါရဲ့လားအေးဒါကြောင့်လူတိုင်းလူတိုင်းเนาะသူတော်ကောင်းလမ်းစဉ်ငါသူတော်ကောင်းဟုတ်မဟုတ်ကိုကိုကိုဒီကေတာရတုတ်နဲ့ဟောညှိလို့မရဘူးလားရလားမိဘရှိပါလျက်ကဲနဲ့ပြစ်ထားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဟောအင်းကလိုနေပြီသူတော်ကောင်းလို့အပြည့်ဝခေါ်လို့ရပါမလားမရပါဘူးဒါကြောင့်တို့ဖះလောင်းဟာတရိษံငှက်ဖြစ်နေတာတော့မိဘဂျေစုမသိဘူးလားသိလားအဲ့တော့တို့ဖះဟာတရိษံဘဝဒုံကတိတယ်လို့ဖះဖြစ်တဲ့အခါလဲဟောကြည့်ဒုမြတ်စွာဘုရားရဲ့ဖြစ်စဉ်ကိုကြည့်လိုက်တဲ့အခါဟောဒုမြတ်စွာဘုရားမွေးပြီးတော့ဟောဖះလောင်းနေရဲ့မေတော်ရဲ့တက်တန်းဟာဓမ္မတာဟာဖះလောင်းမွေးပြီးရင်ခုနှစ်ရက်မှာနှစ်ရွာဆန်ရတာဇေဒီထိုက်တဲ့ပုဂ္ဂိုလ်ဆိုတာသူများသွားလို့သွားလာမသွားလာထိုက်တဲ့ပုဂ္ဂိုလ်ဖြစ်သွားပြီဖះလောင်းရဲ့မေတော်သည်ဇေဒီထိုက်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ဖះလောင်းမွေးပြီး9ရက်မှာနတ်ရွာဆန်တယ်။ဘာဆန်လဲ?ဆိုတော့ကဖះရလောင်းရဲ့မဲတော်ကတည်ပြီးတော့နတ်ပြည်ရောက်သွားတယ်လို့ပြောတာ။အဲ့တော့တို့ဖះသည်ဖះဖြစ်သူရောက်တဲ့အခါအမိဂျေစုမဆက်ဘူးလားဆက်တာ။အဘိဓမ္မာ9ကျမ်းတာဝတိသာနတ်ပြည်မှာတရားဟောတယ်ဆိုတာအမိဂျေစုဆက်တာ။ဘာဂျေစုဆက်တာလဲ?အဲ့တော့မိဘဂျေစုဆက်တယ်ဆိုတာဖះဆတဲ့သူတော်ကောင်းတွေရဲ့လမ်းစဉ်။သဘောပါရဲ့လား?ကဲတော့ဖះတို့ဖះဟာအမေဂျေစုပဲဆက်တလားလို့မေးစရာမရှိဘူးလားအဖေဂျေစုလည်းဆက်ပါလေတုတ်တော်တနာမင်းကြီးကိုမြတ်စွာဘုရားကနန်းတော်ထဲမှာသွားပြီးတော့တရားမဟုတ်ဘူးလားနောက်ဆုံးတရားဟောလို့တုတ်တော်တနာမင်းကြီးသည်နန်းတော်ထဲမှာပဲလူဘဝနဲ့ရဟန္တာဖြစ်ပြီးပရိနိဗ္ဗာန်ဆက်တယ်ရဟန္တာဖြစ်အောင်တရားမဟုတ်ဘူးလားဟောလားအေးအဲ့တော့အဖေဂျေစုရောတို့ဖះမဆက်ဘူးလားဆက်ဒါကျွေးအောင်ဆက်တာဖះရှင်ကိုတော်မြတ်ကြီးတော်မှဖះလိုတက္ကလောကလုံးရဲ့အမြင့်ဆုံးပုဂ္ဂိုလ်ကြီးတော်မှအမေကျေးဇူးမေ့လားအဖေကျေးဇူးမေ့လားခင်ဗျားတို့ကျလို့တာမန်ပုဂ္ဂိုလ်အမေကျေးဇူးအဖေကျေးဇူးမမေ့နဲ့သဘောပါရဲ့လားမိဘကျေးဇူးတည်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီတည်တဲ့အတိုင်းကျေးဇူးဆက်ရင်ကုသိုလ်အဲ့ဒီကုသိုလ်သည်နတ်ပြည်မှာတရားမင်းကြီးဖြစ်ချင်ပါတယ်လို့ဆုတောင်းရင်တော့အဲ့ဒီကုသိုလ်ကတရားမင်းဖြစ်ခွင့်ကိုမပေးနိုင်လားပေးနိုင်လားအာမိဘတို့ကြည့်တဲ့ပုံကိုယ်တွေကြားမင်းဖြစ်နိုင်တယ်ဆူတောင်းသူ့ဆူတောင်းအားလျော်စွာပေါ့သဘောပါရဲ့လားအဲ့တော့မိဘဂျေစုတိတာကသူတော်ကောင်းလမ်းစဉ်မတိတာကမသူတော်လမ်းစဉ်တိပြီးတော့ဂျေစုဆက်ရင်သူတော်ကောင်းလမ်းစဉ်တိရဲ့တန်းနဲ့ဂျေစုမဆက်ဘူးဆိုရင်မသူတော်လမ်းစဉ်ကိုဟာဟောနောက်ဆုံးကို့မှာပစ္စည်းပစ္စည်းနဲ့မဆက်နိုင်အောင်တော့ခြေဆုပ်လက်နဲ့ပြုတ်ပေးလို့မရဘူးလားအမေထမင်းလေးတွေအမေဝတ်လေးတွေချော်ပေးပြီးဂျေစုဆက်လို့မရဘူးလား
she so let her do below me out. Tony to have a pity to a saddle me out. Oh, but some go minute. No, good old me, me, and I, Yanela. Ye did cut be me, ye did won't cut be me. I don't know, Gama, I don't let so that she did. Go, Gado, me by Jesus, Massacre, go, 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 like me by Pierre Kama, Tata Miga, go, Boma, did that, see Jim, like that, look, Yavam. Saturday, Gucci. Saturday, two feet that be Messi's a Mayula Jula. Pay out your daughter, pay out Pude, pay out the dear man, the Dangaro, the dear man. Ay, Maha, Saturday, and Mia Sidema. Not Dalile, Dilu, Payalu, Dangarido, Nate, Egene, Pugupi, and Goma Bede. Suraga, do that to the Gompi, and Goma Bedu Yoda. Do the Gong same away, do not two feet that the loo. To that, I do that my job. The war by a la. I don't know, Gamma. I don't let it, so I'm a shield. I see that. I don't know. Go up, be back, Boma. Pusu Tama, go down to me. I lay. No, Tarama, they did. I'm a hoopoo. I'm a mere linger and low on my hoela. Pay a yama, mere linger and malone. Mere lint tire, mere linnet, I'm Pimalaye. Same a bit, Mount up in Mana. Do you look like it? Do you say I'm a down with she? จุติชาไม่ตองจุติชาไม่ลูกก็โกโลตูติจิไม่ติจิโกโลโหยล่ะตูไม่ติมาซูรุซูเปียวกูก็จุติไม่ชะเองกูมามีบากูไม่เป็ดกูละเป็ดมาล่ะตูติติไม่ติติมีบาหามีบากูเตียจุติชาได้กูตูไม่ลูกอ่ะไม่ลูกเว้ยเนี่ยมาล่ะลูกกูลูกยามอะแล้วทุพยาลองจิจุยองได้เสร็จจุติฮ้อยาฮูล่ะตาเรายาฮูล่ากูแกอมวยลาตองเนาะพยาเตียมวยไม่เป็ดกูล่ะ ตะเกลุตาพยาหาตันเตยาชีเตยนะจุติชะได้กุตุမျိုးบ่ตลอดเลยเวพยากะตันเตยาชีเตยล่ะยาฮูล่ะเลยตันเตยาชีเตยล่ะตลอดเลยเวตาตะมีกูหอเป็ดมะท้านยะบุโซเดตางกูโตพยาไม่จินตรงล่ะจินตรงล่ะตาตะมีมวยบีเป็ดท้าเลยโซยเนาะไอ้นี่มีบ่ฮะตูรอกองล้านเซ่นไล่นี่ล่ะไม่ตูรอล้านเซ่นไล่เนี่ยล่ะ แกดาอย่างกูๆๆกูตั้งไหนตะหลอกบ่กูอถวาลีเนี่ยกูบ่ดาอย่างลุยเลยลุขึ้นลายจุยหองเลยสะยามจุยติเลยไอ้นี่แต่ก็นี่มาสาอูสาปยาแต่ก็นี่อ๋อวินญะเปกันพี่တော့มาอ๋อชวยอูမြို့เดฐานะชวยอูตีละชวยอูภาวนาชวยอูนี่อ๋อမြို့บ่รู้ละโหลล่ะเอ๊ะดาอย่างอุเซนโนตะการะมาดิตูรอกองลั้นเซ็นสอดาบาละปันฑิตะตုံးเนี่ย တိုင်းတာကြည့်ရင်အတွေးမှန်ရမယ်အပြောမှန်ရမယ်အလုပ်မှန်ရမယ်အဲ့ဒါသူတော်ကောင်းလမ်းစဉ်ကေတာရဆက်တဲ့ကြည့်ရင်ကျွေးဟောင်းဆက်ရမယ်ကျွေးတိချရမယ်ရွှေအိုးမြုပ်ရမယ်အဲ့ဒါဘာလမ်းစဉ်လဲဒီနေ့အလုပ်တကားကြီးတွေလုပ်မကြီးတွေအတွေးတွေမှန်လို့အပြောတွေမှန်လို့အလုပ်တွေမှန်မှန်ဘူးလားဗျာတို့သူတော်ကောင်းလမ်းစဉ်လိုက်နေရပြီဝန်တာစီကမကောင်းလားကောင်းလား ช่วยเอาเลยสักแค่บีช่วยติดดีได้ชาบีช่วยโอดิเลยเหมี่ยวนั่นเลยยาบีโตตูรอกองลั้นเส้นไล่เนียเลยโหลวันตาเสียบ่กองละกองละเออนอกซ้องตะคู่บวชมาอกาเนี่ยอเนี่ยเลยคว่แทบบ่เยจีเดตะคาตะเลอุเซนโนว่าอกาโหอเนี่ยเทมพี่รอบวชดิเฉยบ่กองละกองละเอ้อห่าโหดีกานี่แกตีแลขันธาวะกะปาลีรอมาละเดต้อนะดันตะปุญนาจีเนี่ยพะยาอเมภีกะนี่นอกซ้องทุ่จิพี่รอ ဦးဇင်းတို့သူတော်ကောင်းလမ်းစဉ်တရားကိုဒီကုန်ချုပ်ပါမယ်အဲ့တော့မြတ်စွာဘုရားစီကိုတစ်ချိန်တော့ပညာရှိလက်ဖြစ်ဗိမိတာရမင်တရားကြီးရဲ့ဟောနော်ဦးဇင်းတို့ရာဇကြိုပြည့်ရှင်ဘယင်ဗိမိတာရမှာတိုင်းနှစ်တိုင်းရှိတယ်အင်္ဂတိုင်းနဲ့မကရတိုင်းပြောကြည့်အင်္ဂတိုင်းနဲ့မကရတိုင်းမကရတိုင်းကိုဗိမိတာရမင်တရားကကိုယ်တိုင်အုပ်ချုပ်တယ်အင်္ဂတိုင်းကိုကြတော့ ปัญญาရှိปุญนาဖြစ်တဲ့ตောณดันตะปุญนาကြီးကိုဘယင်ကံဖြစ်ထားပြီးအုပ်ချုပ်တယ်အဲ့တော့အင်္ဂတိုင်းကိုအုပ်ချုပ်ရတဲ့ဘယင်ကံตောณดันตะဟာခေပညာတွေလည်းတစ်ဖက်ကံကတက်တယ်သူ့မှာတပည့်လည်းပဲအများကြီးရှိတယ်တနေ့တော့တပည့်900နဲ့အတူမြတ်စွာဘုရားသူတို့တိုင်းပြည်ရောက်လာတော့ဘုရားကိုသွားဖူးတယ်အဲ့တော့ဘုရားသွားဖူးတယ်ဆိုတဲ့ခါကျတော့ဘုရားကအဲ့မှာตောณดันตะปุญนาကြီးနဲ့စကားအမေးဖြေ အဲ့တော့တောဏဒနာပုံနာကြီးကိုမြတ်စွာဘုရားကနော်ပုံနာကြီးတဲ့အသင်တို့ရဲ့ပညာရှိပုံနာလောကမှာမြင့်မြတ်တဲ့ပုဂ္ဂိုလ်တဦးတယောက်လေးစားထိုက်တဲ့ပုဂ္ဂိုလ်တဦးတယောက်လို့သတ်မှတ်ဖို့ဆိုရင်အင်္ဂါဘယ်နှချက်လိုသလဲတဲ့
ตอนนั้นเราปูนายอยู่ไม่ได้เนาะไอ้เราตอนนั้นเราปูนายอ่ะจะพี่เราดูปีนี้สิปูนาโลกามีเมียเจ็บปุ๊กุลีซาแท้เจ็บปุ๊กุลูตั้มมาพูดสวยเอ็งงานงานเจ็ดลูกอ่ะเด็กเอ็งงานไปเจ็ดลูกอ่ะดูนับไปเจ็ดมิวยูกองยามีเด็กนับไปเจ็ดไปดูนับไปหนึ่งยูลายามีเด็กนับไปเจ็ดไปดูนับไปต้องคิดปีนี้ใจยามีเด็กนับไปดูก็ไปดู โลกายีนับแต่ปีนี้ได้ยังไม่พอยานับไปเลยกูจินตยาคงยังไม่ได้นับไปเลยอะไรรู้นับไปงานเนาะอาจารย์อาจารย์กูตัวอากูตัวดูสไลดูสไลแต่มาอาจารย์มาเข้าใจในส่วนสิ่งเดียวยังปีนี้ได้เลยพิสูจน์ยังไม่เป็นยังรู้งานไอ้เราดูของเตยเอาดูตั้มมาไหนบุ ลีซ่าไทยเด็กปกูเตยเอาดูตั้มมาในบุษย์เองก็มันจะเชื่อมาเลยรู้งาเจ๊เอริงาเจ๊พี่สวยรู้โลกามาอารมณ์มันลีซ่าอุดรลีซ่าลาอยู่ๆก็เลยเก่าเนยอยู่ก็เลยชมหมดแล้วมาเลยปีนี้ก็เลยจัดเด็กกูจินตยาเลยเก่าเนยโอ้เนาะจังจูวิเคราะห์ไหนเนี่ยเส้นยันเส้นร้านไหนเนี่ยมีว่ามีปีนี้ก็เลยสี่เดือนสวยเอริปกูโลกาอามกูยาวละอากูยาละมันลีซ่ายาละลีซ่ายาละจะเกิดตัวกองยี่เบลูว่ามันชิมมันไทยบูดา ไอ้มาเมียสาวพี่ก็ปูนายีเนี่ยเอริงาเจ็ดเท่ก็เอ็งก็จะเช่นนู่นบีโร่เจ้าเนี่ยลีเจ็บพี่สาวอยู่เนี่ยก็ลีซ่าไทยเด็กปกุลุตั้มมาลีซ่าไทยเด็กปกุลุตั้มมาดูยาดีตลาดหอบพี่ก็ไอ้เดี๋ยวเสร็จสวยนี่เลยแล้วปูนายีเส้นสายเลยไอ้เดี๋ยวมิวยูกองเย่มากองเย่สุดละเอเยี่ยมมาไม่จีละอเมพี่อ่ะมิวยูมากองเก่งสิกามุตุกองเย่ปีละไปไอ้เดี๋ยว นั่นมันเนี่ยยกช่วยยังไม่นั่นเป็นต้องคิดปัญญาใจยังไม่นั่นเป็นกูจริงเดียวก็ยังไม่เนาะนั่นเป็นงานเนาะปัญญาเสียยังไม่ไอ้ที่ลีเจเนี่ยพี่ส่วนใหญ่เลยไปโอ้ถ้าลีซ่าไทยได้ไปไอ้เดี๋ยวตัวพี่เด็กเนี่ยสาวพี่มิวยูกองเนี่ยเองก็เพลย์ไลน์เลยไปเจ้าเนี่ยลีเจพี่ส่วนใหญ่เลยไปที่บุกุเดียวค่ะลีซ่าไทยได้บุกุถึงแก่มีเมียได้บุกุลูแต่มาดูยาวอะไรเพียร์เขาบีกองมีปูนายี ไอ้ที่เลี้ยเจ็ดเท่าน่าจะคุ้มโชว์เลยเจ้าเนี่ยต้องเจ็บปีโซยงอมีเมียเจ็บปุ๊กุเลี้ยซาเท่เจ็บปุ๊กุรู้ตั้มมาดูยาดีตลาดจะต้องมีอะไรไอ้ที่กำลังปูนายอ่ะยกตาเจียมมาลาเจียงอ่ะยี่มาไม่จีละเด็กคนนั้นไอ้ดอกโหคิดปีนี้เลยจะไม่กูเจียนเดียร์เลยเก่าไหมเนาะยันปีนี้เลยชีเมสโซย์ดีต้องเจ้าเนี่ยปีโซย์เลี้ยซาเท่เจ็บปุ๊กุ มีหนูได้เด็กปุ๊กูเด็กแก่มีเมียเด็กตัวเราเรียนรู้ตั้งมาดูยาอะไรพี่อ่ะไอ้ที่รู้พี่เลยแต่คำนี้สาวพี่ก็นัดเช็คปูนายีไอ้ที่ต้องเจ็ดเท่าก็นัดเช็คเพจิจันเนี่ยเช็คพี่สาวอยู่ในกูลีซ่าไทยเด็กปุ๊กูมีเมียเด็กปุ๊กูรู้ข้อรู้ยาตลาดไอ้ที่กำลังปูนายีเส้นสายคิดปีนี้จะเช็คไม่จะเช็คฮะพายี่จีเลยที่ก็กูเจนเดียกำมือแต่มาอาจจะมาดูสไลดูสไล กูดูอากูดูเก็บบุกอ่ะปูยี่จีละที่เนี่ยเช็ดพี่ส่งเองเลยเบตัวรองพี่ลูกไม่เอาได้ยังนะตัวรองรู้ตั้งมาใช้บาร์เลยไอ้ตัวตู้นอกกัดจะไปเนี่ยเสียปูนายบัวละไม่จีนนะตัวพารุโรดตัวปูนาโลกาก็มีบ้างมีอยู่สักติดตั้งบูทาร์เลยสันได้สามเย็นนี้ตัวมันชิวราชีละยกหน้ารำพลาดอะไรติดตั้งบูทาร์เลยคิดปีนี้มาใจยังตัวรู้ยามประตูเนี่ยบุ คิดปีนี้แต่เช่นแต่เช่นเราไปตัวติดตั้งบูทาร์เลยไอ้ดอกเจ้าเนี่ยจะไปดีกะถ้าบีดอกลุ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 เนี่ยกังขวัญดาบอไอ้ที่คำมันยาสอบพี่อะกะไอ้ที่ตู้เย็นจะไปง่ายอ่ะเมนูกะง่ายเนี่ยเมย์พี่เล่าไหนเนี่ยยี่เช่นสิ่งเสียยันยี่เช่นนี้เมนูเนี่ยง่ายเมย์พี่สะดวกไหมเมนูเสียยี่กะง่ายเนี่ยเมย์พี่เล่าไหนเนี่ยส่วนยี่ตัดที่สี่เดือนยี่เช่นเนาะเมนูยี่เช่นนี้ง่ายเนี่ยเมนูเสียยี่เนี่ยแบบเมย์พี่เล่าไหมยาสอ
ဖျားအရှင်ဖျားအေးနေပါဖျားတပည့်တော်ပေးရတဲ့ကိုတပည့်တော်ပဲထိမ့်မှမယ်ဆိုပြီးတော့မတက်ရပြီးတော့တပည့်တော်တဲ့ဩသူကအဲ့ဒီသူ့မှာလက်ထောက်သူ့ရဲ့တူသူနားမှာရှိအဲ့တော့မင်းတို့ဒီငါရဲ့လက်ထောက်မင်းတို့သူ့စီမှာစာတင်ရတာဟုတ်တယ်မလားတဲ့ဟာဟုတ်ပါတယ်တဲ့ကျွန်တော်တို့ဆရာကြီးရဲ့လက်ထောက်စီမှာဆရာကြီးတက်တယ်လို့သူလက်တက်တော့ကျွန်တော်တို့သူ့စီမှာတင်ရတာဆရာကြီးရဲ့လက်ထောက်
tu miu yu berak senjir esal eh, ngaga tu ayam muru, tu ya miu yu jang kong tiri, miu yu leh mesenjir ulah, ke senjir eh, tu biaya berak tak deh macam usal eh, ngaga tiri leh menul leh, tiri, ke yuta jem melajem uji, di biaya tak cema, nyesal paya, biaya di biaya tak cema, baru asal zono, siaya siaya, hala, ayam tu tua asal zon, aduh, ke ngat tua di biaya tak cema, paya biaya Lazo, okay. Elok ngaya tu ma, mewu awak makan la, kipi nyawa awak dah hula, yoga awak lau la. Ini masih ia baca biar lesu, okay. Hari ngaya tu ha, guni kama, si pop yang biro, dah kain biro, menu go lantan ni me, menu pisi ni go luyu ni me, menu tamia ni go pisi ni me, menu ye cuci wa yoga, lain le biar su, jangan le zaka biar ni me, so ye. Tu ye miao yao ha, meno zhe, ba zhan bu xi le. Tu ye you zhan jian ha, ba zhan bu xi le le. Tu ye ke bian yali da qian ha, ba zhan bu xi le le. Ge ke bian yali mo bian ang zhan ni bu xi. You le bian na da na de mi yao zhan ni bu xi. Hao bi lang? Ge no, miao yao le bian mi ba miao yao ga, bu lu miao yao ji xian bian, miao yao ba miao yao nian miao, jiang lu ga jiang ma miao yao, biao jian na biao. Tu lu de lu ga. Tu mian gu tak piat dah, kau dah, kau dah. Tu mian dah tu mili piat si dah, lena lena. No, eri jom jom. Macam ni tu saya ni, lo ni ye, tu pokok ye, yau la je ha. Jangan pokok ni tu, tak mesti ye la. Yau la yau ni tu, lisan lu yadi ye la. Okay, kipi ni ada, tapi kan kan, boleh di degree ni, mian iya ni bima, tu lo ya je ha. Jangan pokok ni, kau no sesien ye, kau sesien piat lo. Tu ye kipi ni ada ya, kemian lu jero tu. Aku dia hodie lah. Tu yang nyuyu kau ni ni aku dia hodie lah. Aduh, luti yang ha, tu lo kau pipu leza kaya bu soye, kujen dia kau ni apa? Pak kau ni apa? Kudo ne aku do, dama ne adama, dusrai ne dusrai, kuechan ne nyambi nyasi bu belu lah. Eri nace siye, topo godi leza tade pogo, tu lo kau pogo. Mempunyai ulah pihak lain dah. Aduh, ke pihak ha, membuka pada pihak melu bala. Islam pada pihak melu bala. Kristian pada pihak melu bala. Hindu pada pihak melu bala. Sangbuka tak cina tak. Ludiya mah, kujen dia kau ye. Turu kau lom, tama ni mula. Tama ada mah, kue biru. Tama lanjau ni, siang ni mesuain topu kau turu kau lom, kau dah ulah kau dah lah. Ayeji lah kan, lulu mimpi cina tak ada jalan dah. Sibu, jero time ni mah belum ulat dulu ni lah. Aduh, ho, bawa mah, ye jizon di tilan eh, pinya. Panen baru? Boleh di degree di jualan mahobu. Tapi apa ya lah? New York kau nari, macam nari jualan mahobu. Jauh lah nari, mula nari jualan mahobu. Aduh, bau nari ga, adi jauh sembilan itu, tuh tuh beri nyengwar eh. Biar kah mama, adi bau nari ya, payah nasi biru, suyun deh. Biar sahaja deh. Aduh, luti aku lesa tade pukul lu taman naibu, turukang lu taman naibu soye, tiada le kau me, oh senjata naibu di nyabinya le siye, tu pukul ku lesa tade pukul, turukang lu taman naibu le piya, tiada si ma binya le si naibu le, binya si ma le tiada si naibu le piya, tiada le binya sura. Lain apa, cina apa, tu barai piar. Jadi, lain apa, cina apa. Kekemana tu jero? Di lain apa, biye. Di lain apa, sen piang lah. Di jalan lain apa, kubi sen mah piang. Cerau apa, apa biye ni ye? Apa dia di jalan sen ni tu ya lah. Jalan apa ni, mah buah ulah buah lah. Di lah ane ye, biye ane sia. Biye ane ye, di lah ane sia. Di lah agak mah. Pinya akau na, pinya akau ma, lo, kemarin tu cerut we, bawa ma, ane tara surah, ni sahaja ane punai suini lo, ni sahaja ka punai ten show tara dia, degu, mangkam babi de, hub babi de, tila pinya nensa panah loka tembe, ekam makai di, loka ma ludiya tu we. Amiya songbiao ba soye, shui le mo bu, yaru le mo bu, ana le mo bu, yau la ram la la le mo bu, tila ne pinya. Panen baru? Panen. Kalau senyata pinya ni bersih, tila ne pinya sih, tu ma amiya song, ma pain, ma pain.
Shwingwe osari yadu anari shini zegamu, tilane pinyamashi etu, lumia do pioru yamana. Ado, mimia chen, turozen homohoku, papi tane, tayamle soye, tila, shijen, mashijen, pinya, shijen, mashijen, erihale, taita yale, eradi, turo gaunu ye, jensen. Pai jensen eh? Tasoye, uzenu rakamari, tila, tane, lamapi, ulapila.แกฮอปัญญาเนี่ยปะแต่ยังแกเนี่ยแกจะเอาโกมันแกยงจีรังอ่ะเชิงกันปัญญาเอริเดตเส้นเดตยุทธบอนันทบอจองจูมะบาตาเวลุตีเดวิปัตตนาปัญญาดีอเลรันปัญญาเอริกันนี่ตเส้นเดตแม่ญานปัญญาโพญานปัญญาดีอเส้นเมียนปัญญาเอริอเส้นเมียนปัญญายะเยกิเลสตาดิโกลงอ่ะไม่เป็นนะไม่เป็นนะกิเลสตาโกชุบเยกัมมาโกชุบเดกิเลสตาโกกัมมาโกชุบไปซอยวิปากาโกโลขอเลยน้องขันดาทุกขทิสสะไม่เหงุนะเหงิงล่ะไอ้นี่โดเหงิงตัวละโกนิโรธทิสสะนิพพานนิพพานโกမျက်မှောက်ပြုဖို့ဆိုတာပညာတိခာနဲ့မှာဘာတိခာနဲ့မှာတို့အဲ့တော့လူတယောက်ဟာအရေးကြီးဆုံးအမြင့်မြတ်ဆုံးအရာပိုင်ဖို့ဆိုတာသီလနဲ့ပညာပိုင်ရမှာဘာနဲ့ဘာပိုင်ရမှာလဲသီလနဲ့ပြည့်စုံအောင်နေရမယ်ပညာနဲ့ပြည့်စုံအောင်နေရမယ်အဲ့ဒါဆိုရင်အမြတ်ဆုံးမပိုင်ဘူးလားပိုင်လားအဲ့တော့ဖះဆိုတာလည်းပဲခန္ဓာ၅ပါးပဲခင်ဗျားတို့ကျွတ်လို့လည်းခန္ဓာ၅ပါးပဲဒါပေမဲ့ဖះကိုတက္ကောကလုံးကဥမချအောင်လားဥချတာသူ့မှာအမြင့်ဆုံးသီလနဲ့ပညာရှိတော့သဘောပါရဲ့လားလူပုဂ္ဂိုလ်တယောက်ကိုမြင့်မြတ်တဲ့ပုဂ္ဂိုလ်လို့တင်ပေးနိုင်သောအရာသည်သီလနဲ့ပညာပြောကြည့်ဘာနဲ့ဘာတို့ယာဓုအာဏာတွေဟုတ်ရဲ့လားရွှေငွေတွေဟုတ်ရဲ့လားရုပ်လှခြင်းမလှခြင်းတွေဟုတ်ရဲ့လားဟောဒါကြောင့်သောဏဒဏပုံနာကြီးနဲ့မြတ်စွာဘုရားနဲ့အပြန်လန်ဆွေးနွေးတဲ့တုတ်တန်နဲ့ညှိလိုက်ရင်လည်းပဲခင်ဗျားတို့ကျတော့သူတော်ကောင်းလမ်းစဉ်ဆိုတာသီလနဲ့ပညာဖြည့်ရပါဘာနဲ့ဘာဖြည့်ရမှာလဲသီလနဲ့ပညာဖြည့်တော့စာဝန်နေရည်ဘေးဖယ်ပြီးဖြည့်ရမှာလားဆိုတော့ဘယ်ဟုတ်မလဲကျွေးအောင်ဆက်ရင်ဖြည့်ပါကျွေးသိချရင်ဖြည့်ပါရွှေအိုးမြို့ရင်ဖြည့်ပါဘဝနဲ့တရားတရားနဲ့ဘဝတသားတယ်ထားဖို့မလိုလားလို့လားအာခာမလုပ်မယ်ဆိုရင်ခင်ဗျားတို့ကျတို့ဟာခန္ဓာရှိတော့ခန္ဓာရဲ့စားဖို့နေရေးဆိုတာမွေးတဲ့ကနေတည်တဲ့အထိမလုပ်ရောက်လားလုပ်ရလားအားချင်းရှိလားအဲ့ဒီအလုပ်တွေထဲမှာကိုပဲဒါနသီလဘာဝနာထဲ့ဖို့မလိုလားလို့လားမေတ္တာနဲ့ပေးပါမေတ္တာနဲ့ကျွေးပါဒါနမရဘူးလားမေတ္တာလေးနဲ့ကျွေးတော့ဟောဘာဝနာရောမရဘူးလားဟောလောကကျင့်ဝတ်တွေကြီးတော့တီလာရောမရဘူးလားဩအဓိကကအသိဉာဏ်မှန်ဖို့မလိုလားဗျာကဲဒီနေ့ညဦးဇင်းတို့သူတော်ကောင်းလမ်းစဉ်ကိုဦးဇင်းတုတ်တန်၃ခုနဲ့ဒီနေ့ညဆန်းစစ်နိုင်ဖို့အတွက်ပြခဲ့ပြီနံပါတ်၁ဘာလပန္တိတတုတ်တန်နဲ့ဆိုရင်သူတော်ကောင်းလမ်းစဉ်ဆိုတာမှန်မှန်ကန်ကန်တွေးရမယ်မှန်မှန်ကန်ကန်ပြောရမယ်မှန်မှန်ကန်ကန်လုပ်ရမယ်နံပါတ်၂ဟောကျတော့ကေဒါရဇတ်နဲ့ဆိုရင်သူတော်ကောင်းလမ်းစဉ်ဆိုတာကျွေးဟောင်းလဲဆက်ရမယ်ကျွေးသစ်လဲချရမယ်ရွှေအိုးလဲမြုပ်ရမယ်အဲ့ဒါဘာလမ်းစဉ်သူတော်ကောင်းလမ်းနံပါတ်3တောနာတန္တပုံနာကြီးနဲ့မြတ်စွာဘုရားအမေးပြေတုတ်တန်နဲ့ညှိလိုက်တဲ့အခါသူတော်ကောင်းလမ်းစဉ်ဆိုတာဘာနဲ့ဘာဖြစ်ရတာလို့သီလနဲ့ပညာစီးပွားရှာရင်လဲသီလနဲ့ပညာမပြည့်စုံနဲ့အလုံးလို့ရင်လဲသီလပညာမပြည့်စုံနဲ့အော်အဲ့ဒီလိုဆိုရင်ဘဝနဲ့တရားနဲ့ဘဝတသားတယ်ဒါတော့လေးလံတယ်ဆိုတာမရှိဘူးငါကြည့်ပဲလောက်ရတယ်ဆိုတာလည်းမရှိဘူးမေတ္တာလေးနဲ့ရှင်ပြီးလုံးနေရင်ဟောဒါနလည်းပါတယ်သီလလည်းပါတယ်ဟောဘာဝနာတွေလည်းပါတယ်ဟောဒါကြောင့်ဖះဟောတရားတွေနာလိုက်ရင်အသည့်တွေမတိုးလားတိုးလားကိုလျှောက်တဲ့လမ်းဟာသူတော်ကောင်းလမ်းစဉ်ဟုတ်မဟုတ်ဆန်းစစ်ခွင့်ရောမရဘူးလားရလားအေးဒုဒကာဒကမကြီးလျှောက်လမ်းနေတဲ့လမ်းသည်ဖះစားတဲ့သူတော်ကောင်းတွေတွားတဲ့လမ်းစဉ်နဲ့ညီညွတ်ပါပြီတယ်လို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့အဲ့ဒီလမ်းစဉ်အတိုင်းဆက်လက်ပြီးရှောက်နိုင်ကြပါစေထို့ကဲ့သို့သူတော်ကောင်းလမ်းစဉ်အတိုင်းရှောက်လမ်းသဖြင့်ပါရမီပြည့်သောခဏ၌ဖះယန္တာတို့မျက်မှောက်ပြုတဲ့និရောဓသစ္စာအတ္တခတ္တဓာတ်ကိုမဲ့ညာဖူညာဖြင့်ကိုစီကိုစီလျင်မြန်စွာမျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်းတနာရီနဲ့15မိနစ်ပြည့်ပါပြီဗျာအ
Alo, chào đồ. Đi mà đi đi ra vào đồ, đi đi em nhá. Ý bà, đi gần đây nhá, tây an à, cho lo già đấy. Đám ma bưu giá, alo đoàn về, lê tây, cô đào là. Lê tây, cô đào, sao giá chạc. Lady Kona down, go down a chow ya jap pier body. Tadu Kolaiba, Tadu, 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 Vadia.ကျတော်တို့အလူတကာဥပုံမြေအလူဝမဒေါခင်လာမိသားစုနှင့်ကိုတိုးအောင်မတန်တမ်းမှမိသားစုတို့မှဓမ္မပူဇာလူတော်ငွေ3သိန်းကျဆက်ကလူတန်းမှဖြစ်ပါတယ်သာဓုသာဓုသာဓုပါဗျာไกลหลุดธรรมอสุสุเยเสชะอย่างอารมณ์ได้สู่จะอิตันโนปุญญังโพธิญาณัตตะนิพพานัตตะปิสโยหอตุอชิญเปยะตะบิดรโตติศีปุนาตะกันทะอลุรมงคลาအကျိုးဓမ္မသဘင်အကျိုးညဉ့်ချမ်းကာလ၌မြတ်စွာဘုရားဟောကြားအပ်သည့်တရားတော်များကိုဓမ္မဒါနအမတ္တဒါနအမြိုက်နိဗ္ဗာန်အလှူတော်အဖြစ်တရားအလှူတော်အဖြစ်ဓမ္မသဘင်ဆင်ရင်ကျင့်ပါ၍လှူဒန်းပါကုန်၏အရှင်မြတ်တို့ဖေယားမြတ်စွာဖေယား၏တရားတော်၏ဂုံကျေးဇူးများကိုအာယုံပြု၍တရားတော်ကိုပူဇော်သောအားဖြင့်နဝကမ္မဝတ္ထုငွေတို့ကိုဓမ္မပူဇာအဖြစ်လူဒန်းပါကုန်၏အရှင်မြတ်တို့ဖေယားယနေ့ယခုတရားအလှူဓမ္မပူဇာအလှူဤကုသိုလ်တို့ကြောင့်တပည့်တော်တို့သည်တစ္ဆာလေးဒံတရားမှန်ကိုသိမြင်နိုင်သောမဉ္ဇဉ်ပူဉ္ဇဉ်ဗောဓိဉဏ်ဖြင့်ဆင်းရဲကင်းရာမြတ်နိဗ္ဗာန်ကိုပြင်းမြန်စွာမျက်မှောက်ပြုရပါလိုကုန်၏အရှင်ဘုရားဤမံပုံညဘာကံမာတာပိတုနံအာဒိန်ကတဝါအာရခဒေဝတာနံတပ္ပတတနံဘာစီမယနေ့ယခုတပည့်တော်များလှူဒန်းရသောဒါနကောင်းမှုစောက်တည်ရသောသီလကောင်းမှုတရားတော်ကိုယိုသေးစွာနာယူမှတ်သားဆင်ခြင်ပွားများရသောဘာဝနာကောင်းမှုအစုစုတို့၏အဖို့ဘာကကိုမိခင်ဖခင်ကျေးဇူးရှင်တို့ကိုအစထား၍တမ္မာဒီဝအဆောင်အလျှောက်နတ်မြတ်နတ်ကောင်းနတ်အပေါင်းတို့နှင့်တကား32ဘုံကျင်းလဲကြကုန်သောဝေနိယတတဝါအပေါင်းတို့အားအမြပေးဝေပါ၏အမြပေးဝေပါ၏မိခင်ဖခင်ကျေးဇူးရှင်တို့နှင့်တကား
อาลุงโตลูอะปองนะอะปองตัตตวะปองโตติวันญะวันตาตารุนุโมทนาขอสูไหนล้วยชันตาจะติวันตาจะติเพชะบาสิโตกุโตอเมียอเมียอเมีย Yura muja bhagongro tadu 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 kudo amya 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 Yura muja bhagongro tadu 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 kudo amya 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 Yura muja bhagongro Tadu, tadu, tadu. Sayaro khanda wingo, tadana wingo, dwegu dwa sanywe naibasi. Sayaro piyangin basi. สิสิเยกินบาสิโกสิเยกินบาสิโกสิณเพียจำมาสวาภิชันตาสวาภิเสยารอขันธวิงโกตาตนวิงโกด้วยกุสวาสังเวไนบาสิ Sayaro de do ya jo shibasi. Sayaro de do ya jo shibasi. Sayaro de do ya jo shibasi.